အားလုံးပဲမင်္ဂလာပါဒီတစ်ခေါက်မှာတော့စားရေးဆရာဖိုးကျော်ရေးသားခဲ့တဲ့ကပိုင်ချောင်းဝနမ်မီချောင်းဆိုတဲ့ဝတ္ထုဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားပါမယ်။ကဲစီစဉ်စလိုက်အောင်ကိုကြီးဘာမျိုးမြင်ခဲ့လားဗျ။အိမ်မှာရှိရလားဘသူနဲ့လမ်းမှာဆုံးလို့ဘသူ့ကိုမင်းနေမှမသိထော်ကြီးရဲ့အတန်အော်ကြီးကိုကုန်းတက်ကကြားလိုက်ရပါတယ်ထော်ကြီးဆိုသူမှာဥပမျိုးတို့နဲ့ဆွေမကင်းမျိုးမကင်းသူတနည်းပြောရရင်တော့ဥပမျိုးတို့ရဲ့မုဆိုးလက်သင်တပည့်တယောက်ဒါကြောင့်ဥပမျိုးလဲတုတ်ကိုင်းကျိုးကျစ်နေရကနေနားစွင့်ထားလိုက်ပါတယ်ရဲတလားမပြောနဲ့ပြို့ကျွဲကူးနွားကူးလမ်းတွေကိုပတ်ရလုံလို့တချောင်းလုံးတစ်မျက်လုံးလဲနနှွင်းနဲ့ထောင်းထောင်းထားနေပြီဒီတိုင်းဆိုကျုပ်တို့ရွာမှာတန်ငါးပစုံချက်စားဖို့တော့နနှွင်းကြံတော့မှမဟုတ်ဘူးဆိုတော့ထော်ကြီးရဲ့စကားအရဆိုရင်ချောင်းပိုင်းဘက်မှာမိချောင်းတစ်ကောင်ရဲနေပြီဆိုတော့ဥပမျိုးချက်ချင်းသိလိုက်ပါတယ်ချောင်းပိုင်းဘက်မှာမိချောင်းရဲပြီဆိုရင်တော့ကျွဲကူနွားကူလက်များကိုနနှွင်းရေဖြောင်းနဲ့အရင်ပတ်ဖြန်းရပါတယ်ဒါမှသာကျွဲနွားများတစ်ဖက်ကန်းကိုခြာရဲကြပါတယ်နနှွင်းနဲ့ရတဲ့အခါမိချောင်းကအဲ့ဒီနေရာတစ်ဝိုက်ကနေရှောင်ပြီးတော့တွားတက်ပါတယ်နနှွင်းနဲ့ကိုမိချောင်းကမခံနိုင်ပါဘူးမိချောင်းရလို့မိချောင်းသားများကိုနနှွင်းထက်ချက်ရင်လဲနနှွင်းကမစွဲမထင်ပါဘူးနနှွင်းကိုဘလောက်ပဲထက်ချက်ထက်ချက်တခြားအသားငါးပစုံများလိုမျိုးနနှွင်းရောဝါထိတ်မလာပါဘူးပင်ကိုအသားအတိုင်းဖြူရော်ရော်သာရှိနေတတ်ပါတယ်အကိုကြီးဆိုတဲ့အာလုတ်ခေါ်တန်ကြီးနဲ့အတူထော်ကြီးတယောက်အင်းရှေ့ရောက်လာပါတယ်လာလေကွာထိုင်လို့ပြောတော့ဟုတ်ကဲ့လို့ပြောပြီးဥပမျိုးရဲ့ရှေ့ထော်ကြီးထိုင်ချလိုက်ပါတယ်ကိုကြီးလုံးလုံးမကြားမိဘူးလားလို့မေးတယ်ဟာလုံးလုံးပြပြငါကဘာကြားရမှာလဲလို့မေးတော့ကျွန်တော်တို့ရဲ့ချောင်းပိုင်းမှာမိချောင်းတစ်ကောင်တိတ်ပြီးတော့ရဲနေတယ်ဆိုတာလေလို့ပြောတယ်။အေးကြားတာပဲမင်းစစောတုန်းကပြောနေတာမဟုတ်လားလို့မေးတော့ထော်ကြီးကဒါနဲ့တော့ကိုကြီးလိုက်မလာဘူးယာအံ့ရောလို့ရေရွတ်ပါတယ်။ဟာငါကြားတာမင်းစစောတုန်းကပြောနေတဲ့အတန်းကိုကြားတာပြောတာပါ။မင်းကလူမယောက်သေးဘူးအတန်းအရင်ကြားနေရတဲ့အကောင်ကိုကလမ်းမှာဘသူနဲ့တွေ့နေလို့ငါရှိမရှိမင်းနေတာလုံးလို့မေးတဲ့အခါထော်ကြီးကဟောဒါလားဦးချမောင်လေ तू ကမိချောင်းရဲကိုမေးလို့ပါကိုကြီးအိမ်ဘက်ကသူဆင်းလာတာကိုတွေ့လို့ကျွန်တော်ကအိမ်မှာကိုကြီးရှိမရှိမေးကြည့်ရတာလို့ပြောတယ်ဟောအေးဒါနဲ့မင်းတို့ရဲ့မိချောင်းရဲကဘလောက်ကြာပြီလဲလို့မေးတော့တလားကြော်ပြီထင်တာပဲကိုကြီးရဲ့ကျွန်တော်တို့သိတာကတော့နှစ်ပတ်လောက်ပဲရှိသေးတယ်လို့ပြောတယ်မင်းတို့ညီကိုကမစ조사ကြည့်ဘူးလားလို့မေးတဲ့အခါထော်ကြီးကတပြင်းချပြီကျိုးတော့조사ကြည့်ရပဲကိုကြီးဒါပေမဲ့နတ်မိချောင်းဘာညာပြောကြတော့ကျွန်တော်တို့လည်းတိတ်မရဲလို့ကိုကြီးကိုအခုလာခေါ်တာရွာသူရွာသားချောင်းသူချောင်းသားတွေကလည်းကျွန်တော်တို့ထက်ကိုကြီးကိုပဲအာသီတရှိထားကြတာကိုလို့ပြောတယ်ဥပမျိုးလည်းတောက်ကျိုးကျက်ရပြီးတော့တပြင်းတစ်ချက်ချလိုက်ပါတယ်အဲ့ဒီမိချောင်းကနေရာပြောင်းလားကွာဟာနေရာပြောင်းလားဆိုရင်တော့တချောင်းလုံးသူ့နေရာကြီးပဲဒီနေ့ချောင်းဝဘက်မှာနွားဆွဲသွားတဲ့အတန်ကြားလို့ကျွန်တော်တို့လိုက်သွားတော့နောက်တနေ့ချောင်းပြားဘက်မှာကျွဲဆွဲတဲ့အတန်ကိုကြားရတာပဲဒီလိုနဲ့တချောင်းလုံးတောင်းချမ်းနေတာအခုဆိုရင် तू ကချောင်းပိုင်ကြီးပေါ့ကျွန်တော်အထင်ပြောရင်ဒီတချောင်းနဲ့မဟုတ်ဘူးသူ့ရဲ့ဘိုက်ထဲကြောက်ခဲဘယ်နှလုံးတော့ရောက်ပြီးနေမှလည်းမသိတာလို့ပြောတယ်ထော်ကြီးရဲ့အားရပါရပြောစကားကိုဥပမျိုးကနားဆိုင်ပြီးတော့ထောက်နေပါတယ်ချောင်းပိုင်ကြီးလို့ပြောရခြင်းမှာဒီချောင်းနဲ့မှာအဲ့ဒီမိချောင်းကအကြီးဆုံးလို့ဆိုလိုပါတယ်သူ့ရဲ့ဘိုက်ထဲကြောက်ခဲဘယ်နှလုံးရောက်နေပြီလဲမှမသိတာလို့ပြောခြင်းမှာဒီမိချောင်းကဒီချောင်းတချောင်းနဲ့ဟုတ်တာဘိုင်းတာမဟုတ်ပဲချောင်းပေါင်းအတော်များများမှာပြိုင်ဘက်မရှိတဲ့မိချောင်းချောင်းမြရဲ့အရှင်သခင်လို့အဓိပ္ပာယ်ရပါတယ်။မိချောင်းမြကမိမိမူလာကြီးပြင်းလာခဲ့တဲ့ချောင်းမအချောင်းမျိုးမျိုးကြောင့်တချောင်းချောင်းတမျက်မျက်ကိုပြောင်းပြရပြီဆိုရင်ရှောက်ရချောင်းမသူ့လောက်ကြီးသူ့ကိုနိုင်သူရှိမရှိအရင်ရှာပြီးတော့တိုက်ခိုက်တတ်ပါတယ်။သူ့ရောက်လာတဲ့ချောင်းမသူ့ထက်ကြီးသူသူ့ကိုနိုင်သူရှိရင်အဲ့ဒီချောင်းအဲ့ဒီမြက်ကနေထွက်ပြေးရပါတယ်။သို့မဟုတ်အညံ့ခံနောက်လိုက်တပည့်လောက်ရပါတယ်။သူ့ကိုနိုင်သူသူ့ထက်ကြီးသူမရှိရင်တော့သူကအဲ့ဒီချောင်းအဲ့ဒီမြက်ထဲမှာကြောက်ခဲတစ်လုံးကိုကောက်မြူထားပြီးချောင်းပိုင်ကြီးအဖြစ်ဘိုးဝင်ခံတယ်လို့မြမအယူရှိပါတယ်။ဒါကြောင့်မိချောင်းကိုဖမ်းရင်ဘယ်နှချောင်းဘယ်နှမြေပိုင်နဲ့မိချောင်းဖြစ်တယ်ဆိုတော့ကိုဘိုက်ထဲကကြောက်ခဲများရေတွက်ကြည့်ပြီးတော့သိရပါတယ်။မိချောင်းဆိုတာကမစင်မစွန့်ချီးမပါသေးမပေါက်ပဲစားသမျှအာဟာရများပုပ်ပွားပျော်စိတ်ပြီးကိုယ်ထဲကအစီဓာတ်ဝင်သွားတဲ့အစီပိတ်တရိစံဖြစ်ပါတယ်။ဒါကြောင့်လဲမာကြောတဲ့ကြောက်ခဲရွှေငွေတတ်တုစတာတွေကိုမျိုးချထားရင်မိချောင်းရဲ့ဘိုက်ထဲမှာအစာမကြေပဲနှစ်ရှိလာများခံပါတယ်။လူသားစားထားတဲ့မိချောင်းများရဲ့ဘိုက်ထဲမှာလက်စော့လက်ကောက်
ဆွဲကြိုးများပြန်ရတတ်တာကဒီသဘောပဲဖြစ်ပါတယ်။အမှန်ကတော့မိချောင်းများရဲ့ဘိုက်ထဲမှာကြောက်ခဲများတွေ့ရှိခြင်းကြောက်ခဲမျိုးရခြင်းမှာသူတို့ရဲ့တဘာဝကာမစိတ်ဝိဇာစိတ်အရာအရွယ်အစအကြီးအသေးကိုလိုက်ပြီးမိချောင်းများကသူ့အသီးနဲ့သူကြောက်ခဲမျိုးထားလေးရှိခြင်းသာဖြစ်ပါတယ်။ဒီလိုမျိုးမိမိခန္ဓာကိုယ်နဲ့တင့်ယုံတော်ယုံကြောက်ခဲများကိုမျိုးမထားရင်အဲ့ဒီမိချောင်းကရေထဲမှာကြာကြာငုံလို့မရပါဘူး။ဘိုက်ထဲမှာကြောက်ခဲမျိုးထားတဲ့မိချောင်းမကကြာကြာရေငုံပြီးတော့မနေနိုင်ပါဘူး။ဒါကြောင့်မိချောင်းမများကမိချောင်းငယ်များကိုကြောက်ခဲမျိုးတက်အောင်အရွယ်ရောက်ခတဲ့ရသင်ပြထားကြပါတယ်။ဒါကတော့မိချောင်းများရဲ့တဘာဝပဲဖြစ်ပါတယ်။မင်းတို့ညီကိုတော့မင်းပြောတဲ့ချောင်းပိုင်ကြီးကိုတွေ့ဘူးမြင်မှုကြပြီပေါ့။ဥပမျိုးကဒီလိုမေးတော့ထော်ကြီးကခေါင်းညိတ်ပါတယ်။ဟုတ်ကဲ့ထော်လေးနဲ့ကျွန်တော်ကကပိုင်ချောင်းရွာမှာကျွဲတကောင်ဆွဲသွားတယ်ကြားလို့လင်းနဲ့လိုက်သွားကြတော့နတ်မော်ကွေမှာပပင်းသွားတွေ့တယ်။ရေစီးနဲ့မျောချလာတာတကယ်တက်တုံးမှတက်တုံးတုံးအတိုင်းပဲ။ဒီလောက်အထိကျွဲကြိုက်နွားကြိုက်ရဲနေတဲ့မိချောင်းလို့ဘလို့မှထင်စရာမရှိဘူး။ကိုကြီးကစောင်းကောက်လိုမျိုးအမီးထောင်နေတဲ့မိချောင်းမှရန်လိုတယ်ကြောက်ရတယ်ဆို။အခုတော့တက်တုံးမှတကယ်တက်တုံးမြမိချောင်းလို့တောင်ထင်စရာမရှိဘူးလို့ပြောတဲ့ထော်ကြီးရဲ့စကားကိုဥပမျိုးကအပြုံးနဲ့ပြန်ရှင်းပြပါရယ်။ငါပြောတာကရေပေါ်မှာစောင်းကောက်လိုမျိုးထောင်နေတဲ့မိချောင်းကလူတို့လှေတို့ကိုမြင်ပြေးကြိုက်တက်လို့ကြောက်ရတယ်ပြောတာပါ။များသောအားဖြင့်တော့မိချောင်းနေရေပေါ်မှာစောင်းကောက်ထောင်တက်တာကမိတ်လိုက်နေတဲ့တကူးကစုံလာမှာပါကွာ။ဥချတတ်တဲ့ဝါဆိုဝါကောင်နဲ့တားပေါက်ချိန်ဆောင်တွေမှာမိချောင်းများရေပေါ်မှာစောင်းကောက်မထောင်တတ်ပါဘူးအဲဒါကြောင့်အခုတစ်တုံးလိုမျိုးရေပေါ်မှာမျောလာတာပေါ့ကွအဲ့ဒီချောင်းစုံလေဆိုကြတဲ့ကရဲတော့ကြိုက်တော့မှာပေါ့ကွာ तू ကချောင်းမိုင်ကြီးကိုပြောစမအောင်အခုဘာတွေများကြိုက်သွားပြီလဲလို့မေးတော့ထော်ကြီးကကြိုက်တာမှကျွဲလေးကောင်နဲ့နွားသုံးကောင်ခွေးတကောင်ရှိသွားပြီလို့ပြောတယ်ဟာခွေးကချောင်းထဲကိုရေစင်းကူးလို့ကြိုက်တာလားလို့မေးတော့ဘယ်ဟုတ်မလဲကိုကြီးဟာဦးဝေပန်းလေဓဏီတန်းကကိုကြီးသိပါတယ်လို့ပြောတော့ဟေးသိရလေဘာဖြစ်လို့လဲလို့ပြန်မေးတယ်ဒီခါထော်ကြီးကအဲ့ဒါဟိုနေ့ရပဲလမူကန်းထိပ်မှာငါးသွားမြားနေတာဘဲသွားသွားနောက်ကနေတခေါက်ခေါက်တိုက်နေတဲ့ခွင်းငနီရလဲသူငါးမြားတော့အနားမှာစောင်းရှောက်ထိုင်ပြီးချောင်းထဲကိုကြည့်ပြီးတော့ဥနေတာတဲ့အမှန်မိချောင်းလာတာမြင်လို့ဥရာဖြစ်ပါလိမ့်မယ်အဲ့ဒါရေအောက်ကငုတ်လာပြီးခွင်းငနီကိုအမီးနဲ့ရိုက်ချဖမ်းတတ်သွားတယ်ဦးဝေပန်းလည်းကြောက်ပြီးတော့ချောင်းနားကနေအော်ပြေးလာတာတရွာလုံးကြွကြွကိုညံသွားတာပဲကျွန်တော်တို့ညီကိုကိုလည်းအခုတရွာလုံးဝိုင်းဆဲကုန်ကြပြီလို့ပြောတယ်ဟေးဘာဖြစ်လို့လဲလို့မေးတော့ဩကိုမစွမ်းနိုင်ရင်လေကိုကြီးဘာမျိုးတော့မခေါ်ရကောင်းလားဗောဗျာဟန်ရေးပြနေတာမုတ်ဆိုးလက်တဲ့တကောင်ကောင်မိချောင်းစာမိမအေးမယ်ဘာညာဗောဒါကြောင့်ပဲအခုထော်လေးကိုမိချောင်းစနီးနာခိုင်းထားခဲ့ပြီးကိုကြီးကိုကျွန်တော်လာခေါ်ရတာပဲလို့ပြောတယ်ဒီခါမှာဥပမျိုးကအေးသမင်းစားပြီးရင်သွားကြတာဗောလို့ပြောတယ်ဟာစာမဏေနဲ့တော့ကိုကြီးရဲ့ရွာမှာကျွန်တော်အားလုံးစီစဉ်ထားခဲ့ပြီးပါပြီလို့ပြောတယ်။မင်းတို့စီမှာပစ္စည်းတွေရောအဆုံရှိရဲ့လားလို့မေးတဲ့အခါရှိပါတယ်ကိုကြီးရဲ့ပစ္စည်းရစုံပါတယ်လို့ပြောတယ်။ဒါနဲ့ကလေးတွေရောမမြင်ပါလားကိုကြီး။ဘယ်များရောက်နေလဲလို့မေးတဲ့အခါဥပမျိုးကအေးဒီကောင်တွေရွာထဲဆင်းပြီးတော့ဆုံနေကြတာနေမှာပေါ့ကွာ။ကဲလာသွားကြမယ်လို့ပြောလိုက်ပါတယ်။ဟဲ့အောင်ထော်ကြီးမင်းတို့ရဲ့မိသားကမှတ်လက်တူလားငမိုးရိပ်လားဘာမျိုးစားလဲလို့မေးတော့ထော်ကြီးကကျွန်တော်တို့နတ်မော်ကွေမှာတွေ့လိုက်တာကတော့ငမိုးရိပ်ပဲကိုကြီးရဲ့နည်းနည်းနော်နော်အကောင်ကြီးမဟုတ်ဘူးကျွန်တော်အထင်လူနှရက်ထက်တောင်ရှိမယ်ထင်တယ်လို့ပြောပါရီငမိုးရိပ်မျိုးဆိုတာကကဘာပေါ်မှာအကြီးဆုံးမိချောင်းမျိုးစိတ်ဖြစ်ပါရီခေါင်းရှည်မျိုးလို့လည်းခေါ်ကြပါရီရေချိုးရေငန်ဆက်မှာအနေများပြီးမလတ်တူကတော့ရေချိုးမှာအနေများပါရီခေါင်းတူမျိုးလို့ခေါ်ပါရီအကောင်လည်းသိပါရီဒါနဲ့နတ်မော်ကွေမှာတွေ့ကြတော့ဘာဆက်ဖြစ်လဲပြောစမ်းမအောင်လို့မေးပါတယ်ဒီတော့ထော်ကြီးကတက်တုံးလိုမျိုးမျောလာတာပဲကိုကြီးရဲ့ကျွန်တော်တို့မြင်သွားတော့တနှုတ်ချိန်အောင်မခံဘူးချက်ချင်းပဲငုတ်ပြေးသွားတယ်ကျွန်တော်တို့လည်းစောင်းကောက်တွေလိုမျိုးရန်လိုပြီးတော့လေယိုရေအောက်ကနေလာမှောက်လိုက်မယ်လို့အထင်နဲ့သတိထားပြီးတော့စောင့်နေကြတာပဲလုံးဝပေါ်မလာတော့ဘူးသိပ်ပါတဲ့အကောင်လို့ပြောတယ်ဒီခါဥပမျိုးလည်းခေါင်းတဆတ်ဆတ်ညိတ်ပြီးတော့ဟေးရှိတဲ့ဝါရဲမှာတော့ဒင်းတို့ကအသိဉာဏ်အနည်းဆုံးနဲ့သူရဲ့အရေးဆုံးတရားဆိုပေမဲ့အကင်းတော့ပါတာကရန်လိုလာပြီးဆိုရင်လည်းအင်မတန်ကြောက်စရာကောင်းတာပဲလားအဲဒါကြောင့်တစ်ခါတစ်ခါတစ်ကောင်နဲ့တစ်ကောင်တေးတဲ့အထိကြိုက်တတ်ကြတာကိုသူအေးလို့မလုံမချောင်နေပေမဲ့ရန်လိုလာပြီးဆိုရင်တော့လည်းလှင်လိုက်တာမှတက်စီးရဘိုးရခေါ်ရလို့တည်းဒါနဲ့နေစမ်းမအောင်မင်းတို့ရဲ့ကောင်ကအထီးလားအမလားလို့မေးတော့အဲဒါတော့အတိုက်ကြိုက်ချိန်မဟုတ်လို့ကျွန်တော်တို့လည်းမပြောတတ်ဘူးကိုကြီးရဲ့လို့ပြန်ဖြေပါရီမမရေချောင်းကန်ပေးရလတာတောဆက်တနေရရမှာအတိုက်ကြိုက်လောက်ထားတာတွေ့ရင်တော့အခုတောင်းချမ်းနေတဲ့မိချောင်းမှာအမားလိုယူဆနိုင်ပါရဲ့
Tôi mẹ khu khá, mì cháu mẹ tay cây đề chảy, ta phao đề chảy lại mà hậu đá cháu. Tí tí cháu cháu, bà tú mơ mà bió này cháu bảo. Mì cháu mà, à cháu đô rây xảy mẹ lù, đất khá mì nhau nè, à thí mà khoai cháu này nàm hậu hề. Phán mì tâm mì lù, bái cổ lãng chí rồi mà, à thí mà tí này mà rì. Mì cháu mẹ gà, thật khu cơ sông là mẹ mà, phô tàn mà tàn bê bì rò, huy huy lạy lạy à thí tòa yào bì, bió bà mê lạy lì xí cháu bà rì. Mê lạy bì lù, đất là khán cháu mà, à tay cây ưu cháu đá bà rì. Tại bí lô yà mà lê, bà huyên chế mà xì dê mì dùi, tê dùi, chông bọc, mẹ bình, tập bò giá, ngà chí đào yà mẹ nè, bí lô đà chà bà rì. Mì cháu tay yà chè huyên mà, ngà bì mà xếp bì thì xì đà bì. Bà thà mà xì em mẹ mà, nà bì mà tông mì yà thì, gông mù mù phô bì, ạ đi gông mù mà, ủ chà đà bà rì. ủ chà bì yên, ạ đi gông mù mà, thàm mạng bí lô, tê dùi mì dùi, mẹ bình nè, ạ bò hà tà phàm bìa ốp yà mà rì. À lô ạ bì dì dùi nọ, mì cháu tay yà mẹ bà nà mà, Luji khasam khám nhận mà rì. Mì cháu ưu mà lê, nà xe mà cháu xe, khoan nà xe thì xì đạp bà rì. À đi ưu mẹ á lông ưu, phô mẹ kê tù, tà cháy nè tà khá rè mà ưu chá bà rì. Ưu tà nông yè yuè xa mà lê, bè ngà ưu thà nè ngè chì vi rò. À cháu xe mà rò, bè ngà ưu nè khát xì xin tù bà rì. Ưu xa tên ưu khá xa yuè gù, mì cháu nào lô khó bì. Ưu ưu lô ở cao dông yuè gù rò, mì cháu lê lô khó bà rì. Mì cháu ở cao mà chì mẹ ưu rò, mì cháu ưu lô khó bì. Tông miêu tông xa khoai cha thật đà bà rì. Thà cháu, ta bao chảy mà đu nhì cha chen lẹp chết bà rì. Mì cháu ở tay ở phía nàm à, dì chì ai nè, dì nào ai lô khó rì, ai nà ai nè xì bà rì. Dì nào ai mà, mì cháu mà gà, ở tay nghe ở dì bà đè ai mẹ bì. Dì chì ai mà, tu yè ưu mẹ ở dàn tu mẹ là bì rò mà nào xa yào lô, sao chì nì rè ai mẹ bà rì. Mì cháu mà dì ưu bì rò, tông la khen cha mà, mì cháu kè lì mẹ bao là cha bà rì. Bao xa mà rò, tập hì khen xì bì. Phải mà ở quê trong lý trọng lý á lại bà là bà rì. Ở đây trong ngã, tôi phía phía xe tòa bì rõ, ngã nè lào mà, ở phố mà yên ngã rì bò là bà rì. Thì đào mà rõ, mấy xe quên là bì, mấy lại đà chà bà rì. Mì cháu đã khỏi tất đà mà, khoan nà xe nè tây à chá mà xì đà bà rì. Chúa rì nò rì kết đà đào quá, bè nì à mà mẹ dông kết đà lì. Chúa gù nò gù lè mà bè lá sô bì rõ, ủ bà mì hoa mấy lại bà rì. Thì khá, thò chì gà. Cái đá rồi nè mà yêu bé cô chị ấy, chơi cú nào cú lấy mà lấy cái đấy, chơi thì cháu này dễ xem này chứ, xong lũ trẻ chơi mà lấy cái đấy, nói đi cô rồi, cú lấy này sẽ cho mà cái miếng vải lụp phía vải. Thôi chị này u bám nhiều rồi, sáu khát béo béo này sao lại chơi à, cháu bạn cái thôi chị đôi giày vào nè mà miếng cái mà về, sao chị lại chơi vải? Sao mà zoom nhà phía trái, thôi chị này thôi lấy đôi giày mà sáu khen chả bị, u bám nhiều cả, mi cháu nhà ở sân đi na, thằng đến sông sang đó đấy, thôi lấy biển là sau này vải. Một số trò chơi u ám nhiều, làm mũi chân yếu giao lại đến mà, mi cháu nhà đến cái đồ bé, tại yếu lòng chắc chắn bị nó vào đấy. U ám nhiều sẽ để cha này đấy, cho một số thao chí thao lý rồi ấy mà đấy, cho dù cho đó, khi lấy được người nhà này, chắc chắn sẽ yong yong phải đó vào đấy. U ám nhiều, tại chính là khám mà mình bù một chút vui đủ nhà cả, u ám nhiều chỉ bù đủ là cha được luôn, mình bù chút vui đủ nhà cả đấy. Bé đông à bé này, bé đó mà bé luôn, tao cha này đấy, cha chỉ có, bà luôn nín này phải ta lại đấy. Bé cháu mà rõ, bé mì cháu yê rung à, tân nôn nè bà lô thô lại đề. À khu tù rù yê chó áo, cháu nè là bì rõ, tàu chân nì rè mì cháu yê vô rõ. Bé nì nè tàm mê sô rè, ú bà mìu yê bèo zaka sô zaka mìa ô lè, chá chèn tì chèn nì chá bà rì. Thà cháu, chá tù chá tà khá lì tàng nghe mìa mà, tù rù yà mô sô thò chì thò lì rù yê ì mà, sù yông yào xì nì chá chèm chá bà rì. Tì chè mà bè, mì cháu yê tà rèo sông sáng bò tòa rè th Chang kao du ma, xua lu ji tong le yao de ba la cha ba ri. A ri xua lu ji tong le yao ma, a chen nong a mi chang ye miao u ba miao lai yao nei nei ta phya pe bu de xua miao ma, ti hang chua hao miao phya cha ba ri. Ta chang le, u ba miao de dui je ma, xia khu mi chang ye u a mian zong nei nei ta phya pe bu ne, chang ku mi sen le si du miao de ma, sa ba ten de ya bi yao, kao khan pe cha ma phya chao, ta ni de nyo the ka di pe sa ka pyo cha ba ri. Di ka u ba miao ga. A ra ri ya ro hou ba bi. Khu lò lò zè yè jì à gà, tì mì cháu yè u bè nì à mà bè tù tùy, thò jì rò nì gò nè chò gù lá bèo chà bà. Bì rò, khu khám yà rù yè chò rì mà, chò rì nò rì u tì mì cháu yè gà, bà lù nì à mìu mà gà tà xòi tà dè sù rà u lè bèo bè bà u. Thà mà lè chò rù gà, tì mì cháu yè u tên tò rì nì nè, phàn sì tò tè nài mà bè sù rè, u bà mìu yè sà gà mà sò kè mà bè. Chò lù jì mìa gà, tù rù tì thà chà tà mìa, mì cháu yè tà rì mìa u, tù thà ngà u bàng bèo chà bà rì. Chò rù yè chò gà, thông yè nò gà tà gà rò. Nói cú lãm mà về bia. Hậu đề, tìm mì cháu à chơi cú nói cú lãm mà về cây mía đi. Châu dọa lũ áo hề chơi ở cây đá đi,
ကျွဲကူးလမ်းမှာပဲဒီကောင်ဟာကျွဲကူးလမ်းထဲကရှွတ်နုံနေမျက်လုံးနှလုံးမဲပေါ်ပြီးတော့တကိုယ်လုံးမြုပ်ထားတတ်တယ်တဲ့ဒီနီးနဲ့ကျွဲတွေဆင်းလာတော့ကိုက်တော့တာပဲလို့မျက်မြင်များပြောကြတယ်ကျုပ်တို့ရွာကြော်မြင့်ရဲ့နွားကိုကိုက်တာလေကျွဲကူးနွားကူးလမ်းမှာတော့လမ်းမှာပဲဒါပေမဲ့ဒီဘက်ကန်းကနွားတွေကိုမောင်းချလိုက်တော့ဒီကောင်ဘယ်ရဘလို့မြင်သွားတယ်မသိဘူးနွားတွေရဲ့အောက်ကနေရင်းငုံလိုက်လာပြီးတော့တစ်ဖက်ကန်းပေါ်လှမ်းတက်နေတဲ့နောက်ဆုံးနံပါတ်1ကိုရေးသေးဆွဲချသွားတယ်တဲ့နွားရှင်ရဲ့ပြောစကားအရဒီမိချောင်းရဲ့ဟာလူနှစ်ရက်ကျော်လောက်တောင်ရှိတယ်လို့ပြောတယ်ဒီမိချောင်းကထူးတော့ထူးဆန်းသားဗျကျုပ်တို့ရွာဦးအောင်သာကျွဲကိုမနှက်ပိုင်းကပဲချောင်းနာအိုင်လူချင်းနဲ့တက်ကြိုက်သွားပြီးညနေမှာချောင်းကောက်ကငထီရဲ့နွားကိုကူလန်အတက်မှာကိုက်ပြန်တယ်မုံစိုးကြီးလည်းသိတာပဲတရွာနဲ့တရွာအဝေးကြီးဗျအဲဒါကြောင့်တနေ့လေးနှစ်ကောင်ကိုက်တယ်ဆိုတော့ဒီမိချောင်းကဟိုဟာများလားဆိုပြီးစကားကိုရက်လိုက်ပါတယ်ဒီအချိန်မှာတယောက်ကဟာဦးလေးတောင်းပါလေဒီမိချောင်းကနတ်မိချောင်းဗျခေါင်းသုံးထောင်ပြည့်နေပြီလူရောင်ဆောင်ပြီးတော့ချောင်းကောက်ရွာကိုတနေ့ရဝင်လာတယ်သူ့ရွာကိုဝင်လာတဲ့တရွာလုံးနှီးနှဲရတယ်သူ့လိုမျက်နှာစင်းကိုဘယ်ရွာမှမတွေ့ကြဘူးတဲ့ရှည်သွားခတ်တဲ့ကောင်မလေးတယောက်ကိုကြိုက်လို့ဘာညာဆိုတဲ့သတင်းတွေကျွန်တော်လဲကြားပါတယ်ဗျဒါတွေကိုဦးလေးတို့ဘာကြီးတို့ကမယုံစမ်းပါနဲ့အခုကိုကြီးဘာမျိုးလဲရောက်နေပြီနတ်မိချောင်းမကလို့တခြားမိမိချောင်းပဲဖြစ်ဖြစ်မြားချက်တသိမ်းမင်းချက်တသောပြစ်မဲဗျခံနိုင်ရောလားဒီမိချောင်းရဲ့မမိမချင်းကိုကြီးနဲ့ကျွန်တော်ကပိုင်ချောင်းကမတက်ဘူးဗျာ။ကဲ၊ကျင်းတတ်ပြီလားဆိုပြီးတော့ဦးတောင်းဆိုသူရဲ့စကားကိုထော်လေးကလူငယ်ပြပြမခံချင်စိတ်နဲ့ဝင်ပြောပြစ်လိုက်ပါတယ်။ဦးတောင်းရဲ့စကားအလွင်ကျန်လူကြီးများရဲ့ပြောစကားတွေမှာမိချောင်းများကြိုက်တတ်တဲ့အလေးအထလက္ခဏာကြီးပဲဆိုတာကိုဥပမျိုးကအတက်သိပါတယ်။ဒါကြောင့်ဒီမိချောင်းရဲ့နဲ့ပတ်သက်ပြီးမိချောင်းဖန်းဒီကိုမျိုးရှိတဲ့အထက်ကဘယ်နည်းဘယ်မျိုးတွေကိုအသုံးပြုပြီးတော့ဘယ်နည်းဘယ်မျိုးတွေကြံသေးတယ်ဆိုတာကိုထော်ကြီးနဲ့ထော်လေးတို့နဲ့ဥပမျိုးချက်ချင်းပဲတိုင်ပင်ပါလေဒီမိချောင်းရဲ့မှာတချောင်းလုံးအစုံအစံသွားလာချက်စားနေတဲ့မိချောင်းဖြစ်လေရာချောင်းကျဲချောင်းရှိဖြစ်တာကြောင့်ချောင်းပိတ်ပိုက်ကွန်ထောင်ဖန်းခြင်းပိတ်တာဖန်းခြင်းကိုတုံးလို့မရပဲကျွဲကူနွားကူလမ်းမှာအများဆုံးကြိုက်တတ်တာကြောင့်ကျွဲကူနွားကူလမ်းမှာခွားထောင်၅ချိန်နဲ့ငားမြတဲ့၃ချိန်ထောင်ဖန်းပူကြပါလေထော်ကြီးနဲ့ထော်လေးတို့ရဲ့မကြွမ်းကျင်မှုကြောင့်ခွားထောင်၂ချိန်နဲ့မြားတဲ့၂ချိန်လွတ်ထွက်သွားမှုပါလေတို့ပေမဲ့ဒါတို့တော့ထော်ကြီးထော်လေးတို့ကမထီခလုတ်ထီခလုတ်လောက်ရကောင်းလားပိုင်ပိုင်နိုင်နိုင်မထောင်တက်ရကောင်းလားဆိုပြီးဥပမျိုးစုမာစို့လို့မဟာရဲကြပါဘူးအတိုက်ကနေစောင့်ဖမ်းခြင်းဆိုတာမှလည်းအထီးမှန်အမှားမှန်တော့မသိသေးသလိုအတိုက်ကိုလည်းရှာမရပါဘူးအတိုက်ကိုက်ချင်လည်းမဟုတ်တာကြောင့်ထော်ကြီးနဲ့ထော်လေးတို့လုံးဝမစဉ်းစားကြတဲ့နည်းပဲဖြစ်ပါတယ်ခွင်းလျှော့ထောင်နည်းနဲ့နှစ်ခါထောင်ကြည့်ကြဘူးပါတယ်ခွင်းမမီလို့လွတ်သွားပြန်ပါတယ်ဒီနောက်မှာတော့ကိုက်ပြီးစားပြီးသားအစားအစာဟောင်းများရှိရအောင်မိချောင်းရဲ့လုံးဝပြန်မလာတော့ပဲရှောင်နေပြန်ပါလေ။ဒါကြောင့်ခွင်းဖန်းထောင်ကြီးကိုလက်လျှော့ခဲ့ရပြန်ပါလေ။ချန်လောင်ဖန်းကြီးလက်မှုနဲ့တာဖန်းကြီးဆိုတာမှာတော့ချောင်းမကြီးရဲ့ဘယ်ချောင်းငယ်ဘယ်လက်တက်ထဲဝင်နေမှန်းမသိတာကြောင့်ပို့ပြီးတော့ဝေးပါသေးတယ်။စားတဲ့ဖန်းကြီးများနဲ့သုံးပူးချောင်းထော်ကြီးထော်လေးတို့ကပြောတော့ဥပမျိုးနဲ့တပြင်းဝင်ချပါလေ။မင်းတို့ပြောပုံအရဆိုရင်တော့မိချောင်းဖန်းကြီးကိုနေတဲ့ရနှစ်နီးပဲကျန်တော့တာပေါ့နော်လို့ရေရွတ်တယ်။ဟုတ်တယ်ကိုကြီးရဲ့တနွတ်နဲ့ထိုးဖမ်းမှုနဲ့ရေထဲဆင်းဖမ်းမှုနှစ်နည်းပဲကျန်တော့တယ်။ဒါကြောင့်အခုကျွန်တော်တို့ရေထဲကိုဆင်းနေကြတာပဲလို့ပြောတယ်။မြားထောင်တာကမင်းတို့ဘာနဲ့ထောင်လဲလို့မေးတော့မိချောင်းရဲ့ကြိုက်သွားတဲ့ကျွဲသေးနွားသေးသားနဲ့ရောငားနဲ့ရောထောင်ဖမ်းတာပဲလို့ပြောတယ်။ထော်ကြီးရဲ့စကားကြောင့်ဥပမျိုးကခေါင်းရမ်းလိုက်ပါတယ်။ဘဲရှင်နဲ့မျောထောင်ဖမ်းဒီကိုဖမ်းမိပြီလားလို့မေးပါတယ်။အဲ့ဒီမြားကြီးကတော့ကျွန်တော်တို့မကျွမ်းကျင်လို့မထောင်ချသေးဘူးကိုကြီးလို့ပြောတယ်။ခွင်းရှော့တုတ်ကိုင်းထောင်တော့အစာဖြစ်နေမင်းတို့ဘာအောင်တုံးလဲလို့မေးတော့စားချင်းစားချင်အသေးလေးပဲတုံးတယ်ကိုကြီးလို့ပြောပြန်တယ်ဥပမာမျိုးလဲခေါင်းကိုခါပါတယ်အဲ့ဒါလည်းမင်းတို့မဟုတ်သေးဘူးကမြောက်ရှင်သွေးပေါက်နဲ့ထောင်တယ်နီးလို့ပြောတယ်ဟာအဲ့ဒီကိုင်းနီးပွားနီးကိုတော့ကျွန်တော်တို့တတိယမရတာဗျာအခုကိုကြီးပြောမှတတိယရတော့တယ်လို့ထော်ကြီးကပြောတယ်ဒီတော့ဥပမာမျိုးကအေးလေကွာမင်းတို့ရဲ့ကပိုင်ချောင်းထဲမှာဒီလောက်အထိမြောက်တွေပေါ်တာမင်းတို့တတိယဖို့ကောင်းတာပေါ့အဲ့တော့ဒီလိုလုပ်ကြမယ်ရေစင်းတနော့ထိုးဖန်းနေပြီးခုနကငါပြောတဲ့ပြားပွားဂိုင်းပွားနီးကိုသုံးကြည့်ကြတာပေါ့ထော်လေးပြောသလိုတို့ညီကိုရဲ့မြားချက်တသိန်းမင်းချက်တသောင်းဒင်းခန္ဓာရိုးလားกว่าဟုတ်ပြီနော်လို့ပြောပါတယ်ဒါပေါ့ကိုကြီးဟာ၃ယောက်ပေါင်းလောင်းကျော်ဆိုတာမဟုတ်လားဗျာလို့ပြောတယ်ဒီအခါမှာထော်ကြီးကသိဟုတ်တာပေါ့กว่าတို့ညီကို၃ယောက်ရဲ့မြားချက်တသိန်းမင်းချက်တသောင်းနဲ့မိချောင်းရဲ့ဇီဝင်ချုပ်စေရမယ်ဟေးလို့ပြောပါတယ်ဒီနောက်တော့ဥပမျိုးနဲ့ရွာမုတ်ဆိုးထော်ကြီးထော်လေးတို့ရဲ့စကားကိုကြားရတဲ့အခါရွာသူရွာသားခလေးတငယ်များပါမကြမ်းအပေအော်ဟစ်လိုက်ကြပါလေ။ဟေးကနေ
လူများရဲ့အထိတ်တလန့်အော်ကြတဲ့တန်ကိုကပိုင်ချောင်းရဘက်ကကြားရပါတယ်။ဒီနောက်အော်ဟစ်စူညံနေကြတဲ့တို့ပီပီတတမကြရပဲ။ကပိုင်ချောင်းရကသူတို့လူမှုခြံရွာနဲ့စရင်ချောင်းနဲ့ပိုးပြီးတော့နီးနေပါတယ်။ဒါကြောင့်ကပိုင်ချောင်းရဘက်မှလူများညာတန်ပေးပြီးတော့အော်နေကြတဲ့တန်ကိုဥပမျိုးနဲ့တကွလူမှုခြံတရွာလုံးကလူများကြားနေကြရပါတယ်။အချိန်ကတော့မှောင်ရီဖြိုးပြအချိန်ဖြစ်လေရာဘာရီများပါလိမ့်ဆိုပြီးအားလုံးနားစွန့်နေကြပါတယ်။နာယူဝတ်တော်မကြလိုက်ကပိုင်ချောင်းရွာမှာရွာလူကြီးဦးတောင်နဲ့အဖေါ်နှစ်ယောက်ဥပမျိုးတို့ရှိရာလက်မှုခြံကိုချက်ချင်းပြေးရောက်လာကြပါလေ။သူတို့သောယောက်မှာပြူတူပြက်တဲ့နဲ့အခုအထိအကြောက်မပြေသေးတဲ့ပုံစံမှာပဲ။ဒါကြောင့်လေဦးတောင်ဆိုတဲ့လူကြီးကချွေးသီးချွေးပေါက်များနဲ့ခရီးရောက်မဆိုင်မှာပဲဥပမျိုးအမောတကောပြောပါလေ။ဒီမိချောင်းကနတ်မိချောင်းမှလို့စောစောကပဲမိုးဆိုးကြီးကိုကြုတ်ပြောတာပဲဗျ။မိုးဆိုးကြီးတို့ကမြားချက်တသိန်းမင်းချက်တသောင်းပါညာနဲ့ကျုံးဝါနေတန်ကြားလို့နတ်မိချောင်းကအခုအစွမ်းပြလိုက်ပြီ။အဲဒါကြောင့်ခမရကိုရကိုပြန်မို့အတွက်ကြောက်လာပြောတာခမရဒီမာနေပြီးတောလို့တောင်းလို့ရှောက်လို့နေရင်နတ်မိချောင်းအောင်ပိုးစိတ်ဆိုးလာပြီးတော့လူတွေကိုကြီးကြိုက်လိမ့်မယ်လို့ပြောတယ်ဒီခါတယောက်ကဟာဦးလေးတောင်းကလေဘာလီလာပြောနေရလဲဗျအခုဦးလေးတောင်းတို့ရဲ့ရွာမှာဘာဖြစ်လဲစောစောတုန်းကအော်ဟစ်စူညံနေကြတဲ့တန်တွေကိုကျွန်တော်တို့လဲကြပါတယ်လူရင်းကိုပြောစမ်းမလို့မေးတယ်ငကိုကလေးကမှရွာသူရွာသားတွေဟာနတ်မိချောင်းဆိုပြီးတော့ကြောက်ရွံ့ထိတ်လန့်နေကြလေရာအခုဦးလေးတောင်းလာပြောတဲ့အခါမှာတော့ပုံမထိတ်လန့်ကုန်ကြမှာဆိုတာကြောင့်ထော်လေးရထောက်အောင်ပြလိုက်ပါလေ။ဥပမျိုးနဲ့ထော်ကြီးတို့ကတော့မိချောင်းရဲနဲ့တချောင်းမဟုတ်တချောင်းဆက်ဆက်နေပြီဆိုတာကိုအတက်သိတာကြောင့်ဥတောင်းဝဇကထွက်လာမယ့်စကားကိုသာနားစွန့်အကဲခတ်နေကြပါလေ။မင်းတို့မတောက်တခေါက်ကောင်နေပြောလိုက်ရင်ဒါပဲ။မုတ်ဆိုးကြော်ကြီးသွားခေါ်ကြရမလားဆိုပြီးတော့နမိချောင်းကြီးစိတ်ဆိုးလို့ဒီညနေပဲငါ့ရွာလူတယောက်ကိုကြိုက်သွားပြီ။ဟိုတုန်းကကျွန်းသွားလောက်ပဲကြိုက်တဲ့မိချောင်း။အခုတော့မင်းတို့ညီကိုတွေဆက်ဆော့လို့လူတွေပါကြိုက်ကုန်ပြီလို့ပြောတယ်။ဘသူ့ကိုကိုက်သွားလို့လဲဦးလေးတောင်ရဲ့ဘသူများလဲလို့မေးတော့ဒီညနေပဲတာပွင့်ရုံကိုက်သွားပြီကွာလို့ပြောတယ်ဒီတခါတော့ဥပမျိုးနဲ့တကွာအားလုံးမှာဟေကနေဖြစ်သွားကြရပါတယ်ဘယ်နေရာမှာကိုက်သွားလဲဦးတောင်လို့မေးတော့အင်းရှိရတောင်ဆက်ရေစင်းတရားမှာကိုက်သွားတာကွာမင်းတို့နောက်ထပ်တောလို့တောင်လို့ရှောက်လို့ကြရင်အဲ့ဒီနတ်မိချောင်းကအိမ်မော်တိလူတွေကိုတက်လာဆွဲလိမ့်မယ်ဒါကြောင့်မင်းတို့ပြန်တော့အကောင်းဆုံးပဲတခြားမိချောင်းတွေကိုသာမင်းတတ်နိုင်ပေမဲ့နတ်မိချောင်းကိုမတတ်နိုင်ဘူးလို့ပြောတယ်အင်းရှိတီတက်ကြရအောင်လို့တာပွင့်ရဘာများလုပ်နေလို့လဲလို့မေးတဲ့အခါညနေဆိုတော့လူတိုင်းရေစင်းချိုးတာပေါ့ကွာဆိုပြီးထော်ကြီးရဲ့အမေကိုဦးတောင်းကဒေါနဲ့မောနဲ့ဟောက်ပြစ်လိုက်ပါလေဒီလောက်အထိမိချောင်းကတောင်းချမ်းနေတဲ့ဥစ္စာရေထဲစင်းချိုးစရာလားလို့ပြောတော့ငါတို့ရဲ့ရွာရေတဝက်ကုန်းတဝက်ရွာကချောင်းထဲရေစင်းမချိုးလို့မင်းတို့ရွာလိုမျိုးရေတွင်းရေကန်တွေရှိတာမှမဟုတ်တာကွာမင်းတို့ကုန်းပန်းရလူတွေကတော့ပြောရရှိတာပေါ့ငါတို့မှသာဆိုပြီးတော့စိတ်မကောင်းတဲ့ဟန်လုပ်နေပါလေဒီကထော်ကြီးကဦးလေးတောင်းကိုကျွန်တော်ပြောနေတာကနမိချောင်းမှန်သိရတဲ့ကျွဲတွေနွားတွေနေစဉ်ရက်ဆက်ဆွဲနေရတဲ့ဘာဖြစ်လို့အတင်ရဲပြီးတော့ချောင်းနဲ့ရေစင်းချိုးရတာလဲလို့ပြောတော့ဟာထော်ကြီးဒါတွေကိုပြောမနေနဲ့လေကွာမင်းတို့ကိုကြီးတို့တာဝန်ကဒီမိချောင်းကိုမမြန်ဖမ်းပြီးတော့တတ်ကြဖို့ပဲမဟုတ်လားကဲအခုချက်ချင်းတနုတ်တွေများရှင်နေယူစမ်းတို့ဦးတောင်းနဲ့ကပိုင်ချောင်းနဲ့ကိုလိုက်ရအောင်ဆိုတော့ဥပမျိုးရဲ့စကားအဆုံးမှာထော်ကြီးနဲ့ထော်လေးတို့ကမိချောင်းပန်းကရိယာများကိုကမန်းကနန်းဆွဲယူပြင်ဆင်ပြီးဦးတောင်းနာကိုလိုက်ကြပါလေဦးတောင်ဦးဆောင်နဲ့ဥပမျိုးတို့မုံစိုးအဖွဲ့ကပိုင်ချောင်းရွာတွေကိုရောက်ရုံသာရှိတယ်ဆိုရင်ပဲစောစောလုံးကမိချောင်းတက်သွားတယ်ဆိုတဲ့အသားပွင့်ကိုရွာသားနှစ်ယောက်တို့ကတယောက်တည်းပခုံးပေါ်ထက်လင်းပြီးချောင်းသားကတင်လာကြပါတယ်ရွာသားကြီးတယောက်ရဲ့ပခုံးပေါ်မှာမှောက်ရက်ညှဉ်းညူလိုက်ပါလာတဲ့အသားပွင့်မှာပစိုးတောင်ပါမလာတော့ပါဘူးစောစောလုံးကထန်ခေါ်လာပြီးယခုနောက်တစ်ယောက်စီကိုလက်လွှဲပေးလိုက်တဲ့သူကရင်ရှိရောက်မှာပဲပစိုးလှမ်းတောင်းပြီးတော့ပတ်ပေးရပါတယ်လာတာညပင်ဖြစ်တော်ညလဲအင်းရှိမှလာရောက်မရှိပါဘူး။ဒါကြောင့်ဦးတောင်းနဲ့တကွမုတ်ဆိုးအဖွဲကတာပွင့်ကိုမိခွတ်မိတုတ်တွေထုံခိုင်းပြီးတော့ကြည်ကြပါရီ။တာပွင့်ရဲ့ပေါင်တစ်ဖက်ကသွေးစင်းရှင်ရှင်များယခုထိစီးကြနေပါရီ။တာပွင့်ရဲ့ညီဆိုတဲ့တယောက်ကစွတ်ကျဲစုပ်တစ်ထဲနဲ့ချက်ချင်းပဲပတ်တီးစီးပေးလိုက်ပါရီ။မိချောင်းကဘလို့ခိုက်တာလဲဗျပြောစမ်းမအောင်လို့မေးတော့ကျုပ်အင်းရှိကရေစင်းတရားလောက်ထားတဲ့ချောင်းဆက်တဲ့အစင်မှာရေထဲကအမီးနဲ့လမ်းရိုက်ချပြီးတော့ကြိုက်တာလို့ပြောတယ်။အခုခမရဘဲနဲ့လှုပ်ပြီးတော့လွတ်လာလဲလို့မေးတော့တာပွင့်ကမိချောင်းကကြိုက်ပြီးတော့ရေထဲကိုဆွဲနှစ်သွားတယ်။ပေါင်ကိုကြိုက်ထားတော့ကျုပ်လဲဟိုလျှောက်ဆွဲဒီလျှောက်ဆွဲတဲ့နောက်ဆုံးမိချောင်းရဲ့ခေါင်းပိုင်ကိုခရောင်ကတန်းနဲ့ဆမ်းပြီးသွားတယ်။ဒါနဲ့မိချောင်းကြိုက်ရင်မိချောင်းရဲ့မျက်စိကိုကုတ်ရတယ်ဆိုပြီးမုတ်ဆိုးများပြောတာကိုသတိရတာနဲ့ကျုပ်မိချောင်းရဲ့မျက်လုံးကိုလက်မနဲ့တအားကုတ်လိုက်တယ်။မိချောင်းရေထဲကနေချက်ချင်းအပေါ်ကိုတက်လာတယ်။ကျုပ်လည်းပဲအသက်ဝဝရှူပြီးတော့မိချောင်းရဲ့မျက်လုံးကိုထားကုတ်တော့လက်ဒါပြင်းတစ်ခုနားအရောက်မှာမိချောင်းကတအားခါရမ်းပြီးတော့ပြစ်လိုက်တယ်။
ကျုပ်လည်းလက်တာပြင်နဲ့လွင့်ချသွားတာပဲတတိယလို့ကြောက်ကြောက်နဲ့ကမ်းပေါ်ကိုတက်ပြီးတော့ပြေးတော့ပေါင်တစ်ဖက်ကလုံးဝအောင်ထောက်လို့မရတော့ဘူးဒါနဲ့ပဲလက်တာပြင်ပေါ်ကတွားတက်လာတော့မိချောင်းကြီးကလည်းကျုပ်ကိုနောက်ထပ်ကိုက်ဖို့အတွက်တွားတက်ပြီးတော့လိုက်လာတယ်အဲဒီမှာရင်ကျုပ်ကကြောက်ကြောက်လန့်လန့်နဲ့ရွာသူရွာသားတွေကိုအော်ဟစ်အကူအညီတောင်းနေရဲလိုက်တဲ့မိချောင်းများကျုပ်အော်တန်ကြတော့မှကျုပ်စီကိုပို့ပြီးတော့တွားသွားလာလိုက်သေးတယ်ဒီကြချင်းဆိုတော့လက်တာပြင်ကလည်းအကျယ်ကြီးဖြစ်နေရကိုကျုပ်လည်းပဲအားရှိသမျှကန်းစီရဘက်ကိုတွားပြီးတော့ပြေးလဲပြေးအော်လဲအော်နဲ့လက်တာပြင်အစုံပြူးပင်ခိုင်းတဲ့ခိုင်းကိုတွေ့ရနဲ့ပြူးပင်မော်ကိုကုတ်ချက်တက်ပြေးရတယ်။ဒါပေမဲ့ဒီမိချောင်းကိုက်ခံထားရတဲ့ပေါင်တစ်ဖက်ကတော့ဘလို့မှလှုပ်လို့လည်းမရပဲတွဲလောင်းတန်းလန်းကြီးကျနေတယ်။သွေးတွေရလည်းတဆတ်ဆတ်နေပေါ့။အောက်ကလှုပ်တန်းကြလို့ကျုပ်လည်းအောက်ကိုငုံကြည့်လိုက်တော့အမလေးဗျာမိချောင်းကြီးကကျုပ်ရဲ့အောက်ကိုကြောက်နေတယ်။ပြီးတော့တက်ပင်မော်ကတွဲလောင်းကျနေတဲ့ကျုပ်ရဲ့ပေါင်ကိုခုံပြီးတော့ကိုက်နေရဦး။ဒါပေမဲ့ဘလို့မှသူမမီဘူး။နောက်တော့ကျုပ်ရဲ့ပေါင်ကတဆတ်ဆတ်ကျနေတဲ့သွေးစက်တွေကိုပဇာဟာခံတော့ပြီးကျောက်သစ်ပင်ပေါ်ကနေလိမ့်ကြအလာကိုစောင့်နေဗျာကျောက်လည်းပဲသတိလေးမတတ်ဖြစ်သွားပြီးကြောက်ကြောက်နဲ့တအားကုန်းပြီးတော့អော်လိုက်တာပဲဒီတော့ရွာလူတွေလိုက်လာတယ်လို့ပြောတယ်ဟုတ်တယ်မုတ်ဆိုးကြီးရဲ့ကိုကြီးတာဝဲကိုမိချောင်းဆွဲတယ်လို့ကြားရတဲ့ကကျောက်တို့ရွာသားတွေလှန်ကိုစီနဲ့ချောင်းနှားတစ်ဝိုက်မှာဆုံရှာနေကြတာကိုဒါပေမဲ့နတ်မိချောင်းဆိုတာကိုသိထားလိုက်တော့ကျောက်တို့လည်းရေစံနှားကိုတိတ်ပြီးတော့မကဲရဲကြဘူးဒါနဲ့မှောင်ကြီးတရောမှာလူအတန်ကြားလို့လိုက်သွားကြတော့ကိုကြီးတာပွင့်ကိုလက်တာဆက်ကပြုပင်တပင်ပေါ်မှာပေါင်တစ်ဖက်တွဲလောင်းနဲ့အော်နေရတွေ့ရတာပဲကိုကြီးတာပွင့်ပြောသလိုသူ့ရဲ့ပေါင်ကစီးကျနေတဲ့သွေးကိုမိချောင်းကြီးကပါဇက်ဟခံပြီးတော့တောက်နေရများကြောက်ဖို့ကောင်းလိုက်တာဗျာအခုပြောနေနေတောင်ကြက်သိမ်းထားတယ်ပါဇက်ကြီးကလည်းလူမပြောနဲ့နှစ်နှစ်သုံးနှစ်သားလောက်ကျွဲနွားတစ်ကောင်တောင်ချက်ချင်းမျိုးပြက်နိုင်လောက်အောင်လို့ကျဲတယ်အဲဒါကြောင့်လေဒဏီတန်းဟခွေးတုံးကဂိန်းကနေတစ်ချက်ပဲအော်နိုင်ခဲ့တာကိုဒါနဲ့ကျုပ်တို့လည်းရွာသူရွာသားတွေကိုအော်ဟစ်အကူအညီလှမ်းတောင်းမိချောင်းကြီးရဲ့ပါဇက်ထဲလှမ်းနဲ့လှမ်းပြစ်ကြောက်ခဲရင်နဲ့လှမ်းပြစ်တယ်။နောက်ပြီးမှောင်ရင်ထုံးမို့ယူလာတဲ့မိတုပ်နှစ်ခုသုံးခုနဲ့လှမ်းပြစ်တော့မှချောင်းထဲကိုပြန်ပြီးတော့ဆင်းပြေးသွားတယ်။မိချောင်းကြီးဆင်းပြေးသွားတော့မှပဲကျုပ်တို့လည်းကိုကြီးတာပွင့်ကိုဆင်းပြီးတော့ကဲရဲကြတာဆိုပြီးတော့မိချောင်းကိုက်ခံထားရတဲ့တာပွင့်ကမောသွားလို့စကားမဆက်နိုင်ဖြစ်နေတဲ့အချိန်မှာသူ့ကိုလာခဲ့ထားတဲ့တာချင်းတစ်ယောက်ကဆက်လက်ပြီးတော့ပြောပြချင်းဖြစ်ပါတယ်။ခမရတို့လှမ်းနေခဲတဲ့မိတုပ်တွေနဲ့လှမ်းပြစ်တာဒီလောက်ကျဲတဲ့မိချောင်းရဲ့ပါဇက်တွေမဝင်ဘူးလားဆိုပြီးထော်ကြီးကမေးလိုက်ပါတယ်ကျုပ်တို့လည်းကြောက်ကြောက်နဲ့လှမ်းပြကြတာဆိုတော့ထိမထိအသေးချာမသိဘူးနတ်မိချောင်းရေထဲကိုဆင်းပြေးသွားတာကိုပဲမြင်လိုက်တယ်မိချောင်းဆင်းပြေးသွားတဲ့ဆွချောင်းကြီးနဲ့ကိုကြီးတာပွင့်တွားတွားတက်လာတဲ့ဆွချောင်းကြီးကတော့လက်တာပြင်ထဲမှာအခုတည်းရှိနေဦးမှာပါဒီရေမလာခင်မုတ်ဆိုးလေးတို့တွားကြည့်ချင်းကြည့်ကြပါလားဆိုပြီးတော့ထော်ကြီးအမေကိုတာပွင့်ကိုထမ်းခေါ်ကယ်ဆယ်လာသူတာချင်းတစ်ယောက်ကပြောပြပါတယ်ဒီလိုနဲ့မိချောင်းကန့်ခံရတဲ့တာဝင့်ကိုမင်းရွာစေကန်းအောင်ထမ်းချသွားစမှာဥပမျိုးတို့မုတ်ဆိုးညီကိုတောင်းရောက်มาလဲနတ်မိချောင်းထိုးတတ်ဖို့အတွက်တနုတ်ကိုစီနဲ့ကပိုင်ချောင်းနှောင်းဆင်းလာကြပါတယ်ဒီလေရဘသူလေလေပြောဆိုပြီးကပိုင်ချောင်းနှောင်းမှာရှိတဲ့အိမ်တိန်ရှိမှာလေတစ်စင်းတွေ့ရကြောက်ထော်ကြီးကလှမ်းအောင်လိုက်ပါတယ်မုတ်ဆိုးလေးတို့လားဗျကျုပ်ရဲ့လေပြောကျုပ်တို့မှလေပါမလားလို့တ냐ယူသွားခြင်းတယ်လို့ခွင်းတောင်းတော့ရပါတယ်ရပါတယ်တက်တရာဒီမှာပါလို့ပြောပြီးအင်ရှင်လူကြီးကတက်နှချောင်းကိုယူလာပေးပါတယ်ဒီရေမှာတက်ဆပြုတ်နေပြီဖြစ်ပါတယ်လက်တာပြင်းနဲ့ချောင်းရေကိုလာရောင်ပပကဖြန့်ချက်ထားပါတယ်သုံးယောက်သားလေပေါ်အရောက်မှာပဲထော်လေးကကိုကြီးကျွန်တော်တို့မိချောင်းစွတ်ချောင်းသွားကြည့်ကြအောင်မလားလို့မေးတယ်ဒီတော့ဥပမျိုးကလက်တာပြင်းမောကမိချောင်းစွတ်ချောင်းကြီးကိုသွားကြည့်လို့လဲဘာအကြောင်းထူမှာလဲကွာဟိုလူတွေကလှန်နေမိတုပ်တင်နေလဲပြစ်ထားခဲ့ကြတယ်ဆိုတော့အဲ့ဒီနားမှာလေမိချောင်းရဲ့ရှိတော်မှာမဟုတ်တာတောင်ပြင်းရဲ့တနေရာရမှာများတွေ့မလားရှောက်ကြည့်ကြတာပေါ့ဆိုပြီးအဆုံးဖြတ်စကားပြောပါလေချောင်းအောက်ပိုင်းကိုစုံမလားအထက်ကိုဆက်မလားကိုကြီးဆိုပြီးတော့ထော်ကြီးကမေးပါလေဒီရေတက်ဆာဆိုတော့လူကိုကိုက်ပြီးလို့မောသွားတဲ့ဒီကောင်ကရေကတိုင်းစီးပြီးတော့စံတက်လာလိမ့်မယ်ထင်တယ်ကွာဒီတော့ရွာအထက်ချောင်းဘက်ကစံတက်ကြည့်တာကောင်းပါလေလို့ပြောတယ်ဟုတ်ကဲ့လို့ပြောကလှေပဲ့ပေါက်နေတဲ့ထော်ကြီးကလှေဦးကိုချောင်းအထက်ဖက်ကိုလှည့်လိုက်ပါလေဥပါမျိုးလေသူ့ရဲ့လက်ဆွဲတော့တနွတ်လှန်ကြီးကိုကင်ပြီးတော့လေပေါ်မှာမတ်တက်လိုက်ပါလာပါလေ။လာရောက်တဲ့ကရေရဲ့အရိပ်ကိုကြည့်ပါလေ။တင်းငုတ်တောင်ခုံကိုကြည့်တယ်။ကန်းဆက်လက်တာပြင်းကိုမျှော်တယ်။အတန်ပလန်များအောင်နားဆွနေ။လေမတိုက်တာကြောင့်ချောင်းရည်ကလည်းညင်နေပါလေ။တန်တရားဖြစ်เสียရဆိုလို့တော့ဘာဆိုဘာမှထူးထူးခြားခြားမမြင်တွေ့ရပါဘူး။ဒီကောင်တာပွင့်နဲ့လုံထွေးတပ်ပုတ်ထားတော့မော်မော်နဲ့တနည်းရရမှများတက်အိမ်နေလားမသိဘူးကိုကြီး။လူသွေးတတ်ဘူးတဲ့အကောင်ဆိုတော့လူတန်ချိုင်းပြေးလိုက်လားမလားမသိဘူးကျွန်တော်တို့အတန်ပေးပြီးတော့ခေါ်ကြည့်ကြရင်ကောဆိုပြီးဒ
1400ပြောပါလေ။အေးကောင်းသားပဲကွာလို့ဥပမျိုးကပြောပါလေ။ဒီခိုင်မှာပဲထော်ကြီးကသူ့ရဲ့မထော်မနှမ်းအတန်နဲ့တခြင်းတပုတ်ကိုထဆိုပါလေ။ဟေးဟေးမင်းရဲ့အတန်ပြဲကြီးနဲ့တော့မလုပ်လိုက်ပါနဲ့ကွာ။မိချောင်းကမလာတဲ့အပြင်မင်းရဲ့အတန်ကြရင်ထွက်တောင်ပြေးနေပါဦးမေ။ကဲထော်လေးပဲဆိုပါစေလို့ပြောလိုက်ပါလေ။ဒီကထော်လေးကလည်းရွှေဘဟုစီတန်များဆိုတဲ့တခြင်းကိုဆိုတော့ဟေးမင်းလည်းတောက်တုံးကြမယ်ကောင်မဟုတ်ပါလား။ရွှေဘဟုစီတန်နဲ့ရေချောင်းနဲ့ဘာဆိုင်လို့လဲကွာ။ဇာတ်သမားတွေမှာရေလားဒေါ်လာဆိုတာရှိသလိုတို့မုတ်ဆိုးတွေမှာလည်းရေလားဒေါ်လာဆိုတာရှိပါရဲ့ဟ။ရွှေဘဟုစီတန်ကငါသားများချိုးတယ်ခါတယ်ကြက်တယ်သွားတဲ့အခါစိုးဖို့ထားပါဦး။အခုကမိချောင်းဖမ်းဖို့တော့ထွက်လာကြတာ။ရေလားပဲစိုးဖို့ဟာလို့ပြောပါရည်။အမန်ကတော့ထော်ကြီးကိုဥပမျိုးကတစ်ချက်မစိုးခိုင်းခြင်းမှာပဲ့ကန်ရသူအရေးကြီးသူဖြစ်တာကြောင့်တမင်ဥပေတမင်နဲ့ရီချွမ်းပတ်ချွမ်းလှက်ခွက်ဆင်ပြီးတော့ပြောလိုက်ချင်တာဖြစ်ပါရည်။ဒါတော့ထော်ကြီးတို့ညီကိုကရိပ်မိကြပုံမရပါဘူး။ဥပမျိုးရဲ့စကားဟုတ်တာသဘောကျလို့တဟားဟားရီမောနေကြပါရဲ့။ဥပမျိုးကဒီလိုတမျိုးမဟုတ်တမျိုးပြောပြီးတော့ထော်ကြီးတို့ညီကိုစနေခြင်းမှာကပိုင်ချောင်းရွာသူရွာသားတွေကနမိချောင်းလို့သမုတ်ထားကြတာကိုကြောက်ရွံ့မှဆိုလို့တမင်ပြောခြင်းလည်းဖြစ်ပါရဲ့။ဒီအခါမှာထော်လေးကမြသားငယ်တဲ့ရေချမုံငွေလိုင်းတွေဖြူစာနေလို့အစာချီပြီးတခြင်းတစ်ပုတ်ကိုဆိုပါတော့တယ်။ဒါမှထော်လေးကဆိုပြီးဥပမျိုးလဲအားပေးစကားပြောနေရပါပဲ။သူ့ရဲ့အကြီးကတော့ချောင်းမြေတစ်ခုလုံးဝေဝဲပြီးတော့တာနေပါလေ။ဒီခိုက်တိတ်ပြီးတော့မကြခင်ပါပဲ။ဟော။ဟောကိုကြီး။ဟိုးလက်တာပြင်စားခြုံတော်နာမှာမိချောင်းဆိုပြီးတော့ထော်ကြီးကပြောပါလေ။မိချောင်းရဲ့မဟုတ်ပါဘူးကွာ။တင်ကွဲမြောက်တစ်ကောင်ပါကွာဆိုပြီးထော်ကြီးရဲ့အပြောကြောင့်လှုပ်လှုပ်ရှားရှားဖြစ်သွားရမှနေ။ဥပမျိုးကချက်ချင်းအမှန်ပြောလိုက်နိုင်ပါလေ။ဥပမျိုးမှာမတက်ထားရပြီးတော့လိုက်လာသူဖြစ်တာကြောင့်ထော်ကြီးထော်လေးတို့နဲ့ဆိုင်မြင်ကွင်းကောင်းပါလေအမြင်အယုံလဲရှင်းလင်းပြတ်သားပါလေမြောင်များကလည်းဘာအထိတ်ပင်မှမသိညအဲ့ရင်တစ်ပင်ဘောကနေမြေကြီးအရောက်တညကို၃ခါလောက်ဆက်တက်ပါလေဒါဟုတ်ရှေးလူကြီးများကတော့ကဘာမြေကြီးပြိုကျသလားဆင်းပြီးတော့စမ်းကြည့်တယ်လို့ပြောတယ်ယခုလက်တာပြင်ခြံစာနားမှာရှိတဲ့တစ်ပင်တစ်ပင်ပေါ်မှာတက်အိတ်နေတဲ့သင်ကွဲမြောင်ထီကြီးတစ်ကောင်ကထော်လေးရဲ့အတန်ဝါကြီးကြောင့်လက်နှိုးပြီးမြေပြင်ပေါ်ခုံစင်းကလက်တာစားမှာလှုပ်လှုပ်ရွရွလုပ်နေပါလေဒါဝဲလာရောက်မှုန်တိမှုန်ရတဲ့ကွက်ကွက်ပြပြမမြင်ရတဲ့ထော်ကြီးကမိချောင်းအထင်နဲ့လန်ပြီးတော့អော်ချင်းတာဖြစ်ပါလေ။မြောင်များကဒီလိုမျိုးတညောက်သုံးခါလောက်မြေပြင်ကိုဆင်းတက်တာကိုသိတဲ့မိချောင်းများကြားများကမြောင်များအိတ်တက်တဲ့တစ်ပင်အောင်မှာမလှုပ်မရှက်ငြိမ်သက်စွာနေပြီးမြောင်များကိုဖမ်းဆတ်တတ်ပါလေ။အခုတင်းခွဲမြောင်ကြီးကတစ်ပင်အောင်ကလက်သားစားမှာလှုပ်လှုပ်ရွရွလုပ်နေပေမဲ့လည်းဘာအန္တရာယ်မှမဖြစ်တဲ့အခါအိမ်နာတဝိုက်မှာတော့မိချောင်းမရှိတာသေချာသွားပါလေ။မြောက်သင်ခွဲဆိုတာကအရင်တုန်းကမြောက်အုပ်နဲ့အတူတကွတပည့်မမဆော့ကစားရာကနေခြေလက်မမြဲလို့မြေပြင်ကိုခြေလွတ်လက်လွတ်ကြာဘူးတဲ့မြောက်ဖြစ်ပါလေဒီလိုခြေလက်မမြဲပဲမြေပြင်ကိုခြေလွတ်လက်လွတ်ကြာတတ်တဲ့မြောက်ကိုမြောက်အုပ်ကမြောက်ရမသွင်းတော့ပါဘူးမြောက်အရေးချင်းညာလို့မြောက်အုပ်ထဲကနေကိုက်ထုတ်ထားတဲ့မြောက်ဖြစ်ပါလေလက်တာစားမှာသင်ခွဲမြောက်ကဒီလောက်ထိစင်းစော့နေရတာလာမဖမ်းတာထောက်ရင်ဒီအနီးနားတဝိုက်မှာမိချောင်းရဲ့ရှိမနေတာတော့သေချာတယ်ကွာဆိုပြီးဥပမျိုးကထော်ကြီးနဲ့ထော်လေးတို့ကိုညီးပြောပြောလိုက်ပါလေ။ဒါကြောင့်ဥပမျိုးတို့မုံစိုးညီကိုတော့ရောက်တို့အဲ့ဒီနေရာကစံတက်လာကြပါလေ။ဒီတို့နဲ့တ냐သာကုံသွားပါလေ။အဲ့ဒီညနေကမှကပိုင်ချောင်းရွာသားတာပွင့်ုံခိုက်သွားတဲ့မိချောင်းရဲ့ကိုတော့ကပိုင်ချောင်းနဲ့မှအရေးအယောင်များမမြင်ရပါဘူး။ဥပမျိုးတို့မုံစိုးညီကိုတော့ရောက်လဲညာဦးကငှားလာတဲ့လှေပိုင်ရှင်ထံမှလှေပြန်အပ်ပြီးလမှုချံရွာကိုပြန်လာကြပါလေ။ဒါပေမဲ့သူတို့ကတော့အားလျှော့စိတ်ပြက်ပြီးတော့ပြန်လာချသူများမဟုတ်ပဲမိမိရွာရောက်ရင်တရေတမော့အိပ်ပြီးစားတော့ကြပြီးတော့ကပိုင်ချောင်းထဲမှာမိချောင်းဖမ်းဖို့ဆက်ဆင်းကြမဲ့သူများဖြစ်ပါတယ်သူတို့ညီကိုတော့ရောက်မှာဒီမိချောင်းရဲ့ကိုမရမချင်းကပိုင်ချောင်းထဲရမတက်ဘူးဆိုတဲ့တန်ဋိဌာန်နဲ့လာကြတဲ့သူများပဲဖြစ်ပါတယ်နောက်တနေ့ညနေဆောင်တဲ့တပြိုင်နက်ဥပမျိုးဦးဆောင်တဲ့မုတ်စိုးအဖွဲ့ကလေတစင်းနဲ့ကပိုင်ချောင်းထဲကိုရောက်လာကြပြန်ပါတယ်ဒီနေ့မှာသူတို့ကမိချောင်းဖန်းဒီကိုနေတဲ့ကမြားထောင်ဖန်းဒီကိုနှီးပွားထားတဲ့ဘဲငန်းတစ်ကောင်နဲ့မြားရှင်ထောင်ဒီဖန်းဒီပါလာပါလေဘဲငန်းတစ်ကောင်နဲ့မြားရှင်ထောင်ဖန်းဒီမှာပထမမြားတစ်စုပ်မြားကြီးဆန်းနှစင်းပါတာကိုစင်းကြလှည့်ပြီးတော့ရေပေါ်ပေါ်နိုင်တဲ့တစ်တုံးငယ်တစ်တုံးနဲ့ပူးချီထားပါလေအဲ့ဒီတစ်တုံးမှာဘဲငန်းတစ်ကောင်ကတ်ချီထားပြန်ပါလေပြီးတော့မှမြားကျိုးရှည်နဲ့တက်ပြီးရေတက်ရေကျအစုံအစံမျောရပါလေဘဲငန်းကတကက်ကက်អော်ပြီးတော့ရေပေါ်မှာမျောပါနေလေရာဘဲငန်းကိုမိချောင်းကလာဟပ်ပါလေဘဲငန်းကိုမျိုးချလိုက်ရင်တစ်တုံးလေးရောမြားတစ်စုပ်ပါမိချောင်းရဲ့ဝမ်းပိုက်တဲ့
ချက်ချင်းရောက်သွားပါလိမ့်မယ်။ဒီအခါမြားကြီးကိုအလျှော့တင်ကစားပြီးတော့မိချောင်းမောလာတော့မှတနှုတ်နဲ့ထိုးဖမ်းရပါမယ်။သို့မဟုတ်မြားချင်းမိနေတဲ့မိချောင်းကိုသေအောင်ရေထဲကျိုးချီနှစ်ထားတဲ့နည်းဖြစ်ပါလေ။မိချောင်းများမှာငားခဲ့တော့ရေထဲငုပ်ပြီးတော့နှစ်ပေါင်းများစွာမနေနိုင်ပဲရေပေါ်တက်ပြီးတော့လေးရှူရပါလေ။ရေပေါ်တက်ပြီးလေးမရှူရရင်ရပ်ပိုင်းအတွင်းမှာသေသွားတတ်ပါလေ။အခုဒီနည်းနဲ့ကပိုင်ချောင်းထဲကမိချောင်းရဲ့ကိုဖမ်းဆီးတတ်ဖြတ်ဖို့ဥပမျိုးတို့ညီကိုလေဆုံလာကြခြင်းဖြစ်ပါလေ။သူတို့ကလေကိုကန်းစားဘက်မှာထားပြီးမြားဆက်ကြတတ်ထားတဲ့ပင်ကန်းကိုတော့အောက်ဘက်တတားဘက်မှာမျောစေပါလေ။ချောင်းတို့မြစ်တို့ရဲ့သဘောမှာတစ်ဖက်မှာကမ်းပြိုရင်တစ်ဖက်မှာတောင်ထွန်းတတ်ပါလေ။မိချောင်းများခိုးအောင်ချက်စားရမှာတတားပင်တောင်ပင်သာဖြစ်ပါလေ။တရက်နှစ်ပင်ခွေအရောက်မှာချောင်းအောက်ဘက်မှာမြောင်များရုပ်ရုပ်တသေးအော်ဟစ်နေကြတဲ့အတန်ကိုကြားရပါလေ။မိချောင်းကိုမြင်တာကြောင့်အော်ဟစ်နေကြတယ်လို့အထင်နဲ့လင်းငယ်ကိုဒုံးဆိုင်ပြီးတော့လှော်လာကြပါလေ။ဒါပေမဲ့မြောက်အော်တန်များမှာမိချောင်းကိုမြင်လို့မဟုတ်ဘဲအုပ်စုနှစ်စုရံဖြစ်နေခြင်းသာဖြစ်ပါလေ။နယ်လူနေကြတာပါ။ဥပမျိုးတို့ညီကိုတော့ရောက်ဘဲငန်းကိုဆက်လုပ်ပြီးမိချောင်းရဲ့အခြေအနေကိုကဲခတ်လာကြပါလေ။လက်မူတော့ကပိုင်တော်တွေထူထပ်တာကြောင့်ကန်းဆက်လက်တာပြင်မှာမြောက်များအော်တာမြင်တွေ့နေရပါလေ။ဒီရေချသွားတဲ့လက်တာပြင်မှာတချို့မြောက်များကငားကလေးပစုံကလေးများကိုစင်ဖန်းစားနေကြသလိုတချို့မြောက်များကလည်းတောင်ဆက်မှာကနန်းပစုံလုံးမြှားနေကြပါလေ။မြောင်များကနန်းပစုံလုံးမြှားနေကြတာကရည်စရာလဲကောင်းသလိုစိတ်ဝင်စားစရာလဲကောင်းလာပါလေ။မြောင်တကောင်ကသူ့ရဲ့အမီးရှည်ကြီးကိုကနန်းအခောင်းထဲကိုထိုးသွင်းပါလေ။ပြီးရင်တော့အမီးကိုလှုပ်ပါလေ။ကနန်းကသူ့ရဲ့အမီးကိုညှက်ထားတဲ့အခါတောင်ပြင်ပေါ်အသားလေးလေးဘက်ကုံသွားပြီးတော့ဆွဲထုတ်လာပါလေ။ကနန်းရဲ့ခေါင်းကကျင်းပေါက်ဝါကိုရောက်လာတဲ့တပြိုင်နက်နောက်ပြန်ခုံပြီးကနန်းကိုဖမ်းပါလေ။လက်ထဲပါလာတဲ့ကနန်းမှာရှုံအလူးလူးနဲ့ဖြစ်လျာရေထဲမှာလှုပ်ဆေးပါလေရှုံစင်မစင်လက်ကိုဖြန့်ကြည့်တဲ့အခါခဏန်းမြောက်ရဲ့လက်ပေါ်ကနေရေထဲကိုပလုံကနေခုံချသွားပြန်ပါလေဒီအခါမြောက်ကြည့်တယ်ခဏန်းလုံးကိုစားရခါနီးမှလှုပ်သွားတာကြောင့်တတောက်တောက်မိကခဏန်းလုံးကောင်းနဲ့အမိထထိုးပြီးတော့ခဏန်းထမ်းများနေပြန်ပါလေနောက်တနေ့ရမှာတော့ခဏန်းတလုံးရသွားတဲ့မြောက်လက်ထဲကခဏန်းလုံးကိုသူ့ရဲ့အနီးအနားမှာခဏန်းများနေကြတဲ့နောက်မြောက်နှကောင်ကဝိုင်းလူကြရာခဏန်းရေထဲကိုလွတ်ကျသွားပါလေဒီခါမူလကနန်းပိုင်ရှင်မြောက်ကဒေါသထွက်လာပြီးနောက်မြောင်းနှကောင်တဲကြီးမဲကြီးလိုက်ကြိုက်ပါလေအခိုက်ခံလိုက်ရတဲ့မြောက်အော်တာမှလည်းတချောင်းလုံးကိုကြွကြွညံသွားပါလေဒါကြောင့်လေမြောင်းများကိုဖန်ဆားကျင်နေတဲ့မိချောင်းများကဒီရေပြည့်နေချိန်ကလေးကမြောင်းများကနန်းဖန်ဆင်းစားတတ်တဲ့တောင်မြန်လဒါပြင်ပေါ်မှာလဒါပြင်ရှုံညုံနေကိုလုံးကိုမြုပ်ထားကြပါလေမြောင်းလုံးနှလုံးသားပေါ်ထားတဲ့မိချောင်းကမြောင်းများရဲ့လှုပ်ရှားမှုကိုကြည့်နေပြီးမြောက်တခေါင်ကအနားကိုရောက်လာတော့မှအမီးနဲ့လှမ်းရိုက်ပြီးဖန်ဆားတတ်ပါလေဒီရေအတောက်မမိလိုက်လို့ဒီရေကြမှာရောက်လာတဲ့မိချောင်းကလက်တာပြန်ပေါ်မှာဒီတိုင်းတက်အိပ်ပြီးပါဇက်ကြီးကိုဟာထားတတ်ပါလေတနာရီနဲ့လည်းမလုပ်နှစ်နာရီနဲ့လည်းမလုပ်ပဲညင်နေတဲ့မိချောင်းကိုမြောက်မြားသေပြီးလို့အထင်နဲ့ဝိုင်းလာကြပါလေညင်နေတဲ့မိချောင်းကြီးရဲ့ကိုပေါ်ကိုတက်တဲ့အကောင်ကတက်ပါလေအမီးကိုဆက်ဆက်ဝိုင်းမြောက်ကြတဲ့အကောင်တွေကဝိုင်းဆွဲဝိုင်းမြောက်ကြပါလေဟာထားတဲ့မိချောင်းရဲ့ပါဇက်တွေလက်နိုင်ကြတဲ့အကောင်ကလက်နိုင်ကြည့်ပါလေဒီအခါမှာမိချောင်းကြီးလည်းမြောက်တကောင်အပိုင်ကိုက်ချီပြီးရှိတယ်အသားလေးဆင်းသွားတတ်ပါလေ။ချန်နယ်မြောင်များမှာတော့ဒီအခါမှာပဲကြွကြွညံအောင်လို့ဝါဟစ်တက်ကြပါတော့တယ်။ဥပမျိုးတို့မုတ်စုံကြီးကိုတော့ရောက်လဲနောက်တစ်ခွေကိုရောက်လာကြပြန်ပါလေ။ခဏများနေတဲ့မြောက်ကလေးတစ်ကောင်ကလဒါပြင်ပေါ်ဖင်းဆောင်ကတီးအီအော်မိနေပါလေ။ဒီမြောက်ကလေးဘလူများဖြစ်နေပါလေလို့ကြည့်ကြရာမြောက်ကြီးများနေသူခဏတွင်းနဲ့အမိထိုးနိုင်ပြီးတော့ခဏများနေတဲ့မြောက်ကလေးမှာသူ့ရဲ့အမိတွင်းနဲ့ကပြန်နှုတ်မရဖြစ်နေပါလေ။အမိကိုဆွဲနှုတ်တိုင်းကနန်းလုံးကညှက်ထားလိုက်ရာမြောက်ကလေးလည်းအနာခံပြီးတော့ဆွဲမနှုတ်ရဲတဖြည်းဖြည်းနဲ့ဒီအေကလည်းသူ့ရှိရလဒါပြင်ပေါ်မှာတစ်ချက်တစ်ချက်ပြေးတက်လာလိုက်ရာမြောက်ကလေးရဲ့အော်မီတန်ကပို့ပြီးတော့စစီညံလို့နေပါလေသူ့ဝိမေဥပမျိုးတို့ညီကိုတော့ရောက်มาတယ်ကိုဒုက္ခနဲ့ကိုဆိုသလိုမြောက်ကလေးကိုဘလို့မှမကယ်နိုင်ခဲ့ကြပါဘူးဒီအေအတက်မှာဘဲငန်းကြီးကိုလာကြိုက်မဲ့မိချောင်းရဲ့ဇောဝါသာသူ့တို့ကတ်နေပါလေဒါဟုတ်ပဲထော်လေးကအမီးကိုကနန်းညှက်ခံထားရတဲ့မြောက်ကလေးတော့ဒီရေရောက်လာရင်နှစ်သေးလိမ့်မယ်ထင်တယ်လို့ပြောပါလေဒီခါဥပမျိုးကမသေးပါဘူးကွာအတော်ကြာရင်သူ့အမေနဲ့တခြားမြောက်တွေဒါဆွဲခေါ်သွားကြပါလိမ့်မယ်မင်းတို့မကြုံမှုကြလို့ဘာလို့ပြောလိုက်ပါလေရွာသူရွာသားတို့ရဲ့အမေအမြတ်နဲ့ရွာသူရွာသားတို့ရဲ့အကြီးအရှုကိုဥပမျိုးတို့ညီကိုမှယခုအခါရင်ဆိုင်ရမှာရှက်တလို့ဖြစ်လာကြပါလေသူတို့ချောင်းထဲကနေတက်လာကြတိုင်းဘယ်နဲ့လဲပြုတ်မိချောင်းရဲ့ကိုတတ်ခဲ့ကြပြီလားဘယ်ရွာမှာလဲဘဲချောင်းမိုက်မှလဲဆိုတဲ့အမေကိုမိတက်ကြသလိုဘဲနဲ့လေပြို့မ
မိချောင်းရဲ့ကိုရှာလို့တွေ့ခဲ့ကြပါလားဆိုတဲ့အမေကိုလည်းတွေ့တိုင်းမြင်တိုင်းလူများကမင်းနေကြပြီးဥပမျိုးတို့မဆိုးတော့ရောက်မှာမတွေ့ခဲ့ကြသေးပါဘူးဗျာဆိုတဲ့အဖြစ်သားဖြစ်ပါတယ်သူပေမဲ့မိချောင်းရဲ့သတင်းကိုတော့ကပိုင်ချောင်းတစ်ချောင်းမှာရှိတဲ့တရွာသို့မဟုတ်တရွာကနေကြားနေရပါတယ်တနေရာမဟုတ်တနေရာကနေရောက်လာတတ်ပါတယ်ဥပမျိုးလမှုချံရွာကိုရောက်တဲ့နေ့မှာပဲကပိုင်ချောင်းရွာတာပွင့်ုံကိုက်တယ်နောက်ထပ်နှစ်ရက်အကြာမှာကပိုင်ချောင်းရွာနာမှာချောင်းနာကစကြက်မှာနွားတကောင်တဆွဲသွားတယ်နောက်တစ်ရက်မှာတော့ချောင်းကောက်ရွာကျွဲတကောင်ကိုကျွဲကူးလမ်းမှာကိုက်ပြန်တယ်နောက်နှစ်ရက်အကြာမှာတော့ဓဏီတန်းရွာဓဏီကြီးခံသွားသူတယောက်ကိုအမီးနဲ့လှမ်းရိုက်တာကြောင့်ဓဏီချန်နေထွက်ပြေးလာရပါတယ်ဒါကြောင့်လေဒီလောက်အထိရဲတင်းလာနေပြီကြောင့်ကိုခေါင်းသုံးတောင်ပြည့်တဲ့နတ်မိချောင်းတို့ပြောသူပါပြောဥပမျိုးတို့ညီကိုတယောက်ယောက်ကိုစားပြီးတော့မှဒီကပိုင်ချောင်းကနေထွက်မယ်ဆိုပြီးတော့လူရောင်ဆောင်လာတဲ့မိချောင်းကပြောထားခဲ့တယ်ဆိုပြီးတော့ဆိုသူကဆိုနဲ့မိချောင်းရဲ့တရင်မှာလည်းတဏီတခြားပို့ပြီးတော့နမဲကြီးတီထက်ကြီးလာခဲ့ပါ रे မိချောင်းရဲ့နမဲကြီးလာသလိုဥပမျိုးတို့ညီကိုတော့ရောက်มาလေချောင်းထဲကမတက်တန်းမိချောင်းကိုဆွဲကြည့်ကြည့်နဲ့လိုက်ရှာနေကြပါ रे ညာထမင်းမနဲ့ထမင်းကိုတော့ကြုံရနေရကြုံရရွာကြုံရတက်မှချက်စားပြီးတော့နေရောညပါမိချောင်းရဲ့ကိုသာအဆုံဆန်လိုက်ရှာနေကြပါ रे ခန့်နေတာကဘဲရွာမှာဘဲလူရဲ့ကျွဲကိုဆွဲသွားပြန်ပါပြီဘဲရွာမှာတော့ဘဲလူရဲ့နွားကိုကိုက်ပြန်ပြီဘဲရွာကဘဲလူကိုကိုက်ပြန်ပြီစတဲ့နမဲတရင်ကြီးနေတဲ့မိချောင်းကိုဥပမျိုးတို့ညီကိုတော့ရောက်ဒီနေ့အချိန်အထိအရေးအကြောင်းများမမြင်မတွေ့ရခြင်းဖြစ်ပါ रे မိချောင်းရဲ့ဟုတ်တာတွေ့ရင်တော့ဥပမျိုးတို့ညီကိုကလည်းတွေ့ရသင်ချိုင်းတနော်မဆိုင်လမ်းမဆိုင်ပဲဖြစ်ပါ रे မိချောင်းဖန်နီးမြန်မာလည်းနှီးမျိုးဆုံလို့ကုံတလောက်ဖြစ်သွားပါပြီမိချောင်းကိုဒီနေ့အထိမဖမ်းနိုင်မတတ်နိုင်ရသေးပါဘူးဥပမျိုးရဲ့မုတ်ဆိုးတက်တန်းတစ်ချောင်းမှာဒီကပိုင်ချောင်းကမိချောင်းရဲ့ငါးကောင်တက်ဖူးပါ रे ဒီမိချောင်းလောက်ဘယ်အကောင်ကိုမှခက်ခက်ခဲခဲမကြိုးစားခဲ့ရပါဘူးတုတ်ကိုင်းထောင်နဲ့နှကောင်ချောင်းထဲမှာတနုတ်လှန်နဲ့ထိုးတက်ပြီးတော့တကောင်ဘဲငန်းများဆက်ကြနဲ့ဖမ်းပြီးတော့တကောင်မြောက်ရှင်သွေးနဲ့မြားခော့ဖမ်းဒီတကောင်တို့ကိုတော့၃ရက်နဲ့၅ရက်အတွင်းမှာဖမ်းပြီးခဲ့ပါ रे ယခုဒီမိချောင်းကိုတော့ဖမ်းဆီးတက်ဖြတ်ဖို့ကြိုးစားနေကြတာတပတ်ကျော်တော့ရှိသွားပါပြီဒါကြောင့်လေလူတွေကနမိချောင်းလို့ပို့ပြောလာကြခြင်းဖြစ်ပါ रे သူတို့ပြောသလိုမုတ်ဆိုးညီကိုတော့ရောက်တဲ့ကတရားရောက်ကိုစားပြီးတော့မှပြန်မဲဆိုရင်လေဥပမျိုးတို့ညီကိုမှယခုတော့တရားသေးကြတဲ့အထိစွန့်စားကြပါတော့မေဒါကြောင့်အားမလျှော့ဇွဲမလျှော့ပဲဒီနေ့အထိကပိုင်ချောင်းထဲမှာရှာဖွေနေကြတော့မှာပဲဥပမျိုးတို့ညီကိုကကပိုင်ချောင်းရဲ့ပြင်ထဲမှာရှာဖွေနေကြတာကိုသိလို့လာတော့မခံမှန်းတတ်ပါဘူးအခုတော်တော်မှမိချောင်းရဲ့ကြိုက်သွားတာကတောင်ပြင်ကုန်းခင်းအစမှကြီးပဲဖြစ်ပါ रे ဒီမိချောင်းကရေနေရေပြောတရားမှဟုတ်သေးရဲ့လားလို့တော့တွေးထင်စရာဖြစ်လာပါ रे ဒါကြောင့်လေဒီနေ့မှာဥပမျိုးတို့ညီကိုကရေနေကုန်းနေတရားနှမျိုးစလုံးကိုထောင်ဖန်းတဲ့ဤနေ့မိချောင်းရဲ့ကိုတတ်ဖြတ်ဖို့ဆက်လက်စူးစမ်းနေကြပြန်ပါ रे ကပိုင်ချောင်းကိုလှင်းနဲ့စုံလာပြီးလက်သားပြမခဏန်းလုံး၅ရက်များမြောက်များရှာဖွေစားနေကြတဲ့မြောက်ကြီးတကောင်ကိုဖမ်းကြပါ रे မြောက်ပေါ်တဲ့ကပိုင်ချောင်းလက်သားပြမမှာမြောက်တကောင်ကိုဖမ်းရတာကသူတို့မုတ်ဆိုးညီကိုတော့ရောက်တော့ငါပြောသည့်ကိုအခွန်နှွားစားတဲ့လောက်လွယ်တယ်လို့ဆိုနိုင်ပါ रे ပထမဦးဆုံးမြောင်များရှိရာတောင်ပြင်စားမှာလှေကိုရပ်ပါ रे လောင်မြင်းထဲမှာတွင်းတွင်းကိုရပ်ပြီးတွင်းထဲမှာငပြောသည့်တစ်ဖက်ကိုထဲပါ रे တွင်းနဲ့တိုင်ပြီးတော့စွဲခန်းခွင်းကိုချပါ रे မြောင်များမြင်အောင်လို့တွင်းထဲကငပြောသည့်ဖက်ကိုလူဝယူလိုက်တွင်းထဲကိုပြန်ထည့်လိုက်လုပ်ပြပါ रे စွဲကျိုးရှိရှိကိုရွှွညွန်ထဲမှာမြုပ်ပြီးတော့လှေကိုပြန်စွဲယူလာကြပါ रे လူတွေတော့မှလှေပေါ်မှာမထိုင်ရသေးပဲသူတို့ကွင်းလျှော့ထောင်ထားခဲ့တဲ့ငပြောသည့်ဖက်ကိုမြောင်များဝိုင်းလူနေကြပါ रे ကျိုးဆွဲလိုက်တာနဲ့ပဲတုတ်ကျိုးမှာကန်ဆိုးရှာတဲ့မြောင်ကြီးတကောင်ပါလာပါ रे အဲဒီမြောက်ကိုပဲမိချောင်းတုတ်ကိုင်းရှိအောင်ယူလာကြပါ रे အနားကိုရောက်မှာပဲမြောက်ကိုလဘင်းလှီးပြီးတော့တတ်လိုက်ကြပါ रे မြောက်ရဲ့လဘင်းမှာထွက်လာတဲ့သွေးမြောက်ကိုခံထားပြီးတောင်ပြင်ပေါ်မှာသွေးဇက်လန်းကိုဖောက်ပါ रे သွေးဇက်လန်းအတိုင်းမြောက်သွေးနှံကိုခံကဒီမိချောင်းရဲ့ကတုတ်ကိုင်းထဲကိုရောက်လာမှမုတ်ချပါပဲမြောက်ကောင်ကြီးကိုတုတ်ကိုင်းကျိုးခွင်းထဲမှာထည့်ပြီးတော့ငုံရိုက်ချီကြပါ रे မိချောင်းတုတ်ကိုင်းထောင်တာကတခြားတော်ရင်တရိတ်ဆန်များထောင်းတို့ကျိုးတန်တစ်ခုဂိုင်းကျိုးတစ်ခုခလုတ်ဂိုင်းသီးတစ်လုံးနဲ့မဟုတ်ပဲဂိုင်းနံတစ်ခုဂိုင်းကျိုးနှစ်ပင်ဂိုင်းသီးခလုတ်တစ်ခုထဲနဲ့ထောင်းရပါ रे ဂိုင်းကျိုးနှစ်ပင်စလုံးရဲ့ခလုတ်ဂိုင်းသီးကိုတော့တစ်လုံးနဲ့ထားရခြင်းမှာဒီခလုတ်ကိုမိချောင်းလာနေတာနဲ့တပြိုင်တည်းတစ်ချိန်ထဲမှာဂိုင်းကျိုးနှစ်ပင်စလုံးကိုဆွဲဆန့်လိုက်နိုင်အောင်ဖြစ်ပါ रे ဂိုင်းကျိုးမှာတော့ချောနေအောင်လို့သစ်ဆေးအချင်းချင်းအခါခါတိုက်ပေါ်ထားတဲ့ဂိုင်းကျိုးဖြစ်ပါ रे ဂိုင်းကျိုးတစ်လျှောက်လုံးကိုလည်းတစ်သားပုလုံကြီးများပရိစိတ်များထည့်ထားပါ रे ဒီလိုထည့်ထားရခြင်းကကြားဆိုရင်လဲဂိုင်းချိုးကိုက်ပြီးတော့မဖြတ်အောင်မိချောင်းဆိုရင်လဲအမီးနဲ့ဘလောက်ရရိုက်ဂိုင်းချိုးကိုမထိအောင်ဖြစ်ပါ रे
ပြီးတော့မိချောင်းများတောက်ကိုင်းမိရင်ကြာစတဲ့တခြားတရိษံများလိုမျိုးလက်တို့ခြေထောက်တို့မမီပဲကိုလုံးရှည်ကြီးကိုလက်အတွင်းတနေရာနဲ့ခြေတွင်းတနေရာမိအောင်ထောင်းတက်ရပါတယ်ဒါမှသာတောက်ကိုင်းမှမိတဲ့မိချောင်းကတောက်ကိုင်းကျိုးနှစ်ပင်ရှင်းအောင်ဆွဲထားခြင်းကိုခံရပြီးလေထဲမှာကာကာကြီးကားဆိုင်တင်ထားသလိုမိနေတတ်ပါတယ်ဒါတော့ကြာကိုင်းမိချောင်းကိုင်းများစွာထောင်းလာတဲ့မော်စိုးကြီးဥပမျိုးကကျွမ်းကျင်ပြီးသားဖြစ်ပါတယ်နောက်ဆုံးတော့ကိုင်းတန်ရဲ့ထိတ်မှာကျွဲခလောက်တလုံးကိုတွဲချပြီးမိချောင်းကိုင်းထောင်းလာခဲ့ခြင်းကိုလက်ဆက်တက်ရပါတယ်ဒီကျွဲခလောက်ကြီးကမိချောင်းကိုင်းမှာမိတဲ့မိချောင်းကြီးလှုပ်ရှားယုံကန်တိုင်းတထောင်ထောင်မိပြီးတော့အချက်ပေးလူခေါ်ခရာဖြစ်ပါတယ်မိချောင်းတောက်ကိုင်းထောင်းပြီးသွားတဲ့ဥပမျိုးတို့မော်စိုးကြီးကိုလည်းမိချောင်းကိုင်းထောင်းထားခဲ့ပြီးဖြစ်ပေမဲ့စိတ်ချလက်ချမူးလက်ချံရွာကိုမပြနိုင်ကြသေးပါဘူးမိချောင်းရဲ့ကိုကပိုင်ချောင်းထဲမှာတွေ့လို့တွေ့ညာချောင်းထဲကိုသာခါတိုင်းနေခဲ့သို့ဆင်းလာခဲ့ကြပြန်ပါလေမိချောင်းရဲ့ကိုဖမ်းဆီးတပ်ဖြတ်နိုင်ဖို့ဥပမျိုးတို့မော်စိုးကြီးကိုတော့ရောက်မှာကပိုင်ချောင်းထဲအတူတကွအစုံအစံသွာလာရှာဖွေနေရပေမဲ့အချင်းရများကလို့တော့အချွမ်းအနောက်အပြောင်းအပြက်တွေကိုလည်းမပြောနိုင်ကြတော့ပါဘူးဒီမိချောင်းရဲ့ကိုဖမ်းတပ်ဖို့ဥပမျိုးတို့ချောင်းစာဆင်းလာတဲ့နေ့ကလိုမျိုးမြသားရဲတဲ့ရေရမုံတချင်းကိုလည်းမဟဲနိုင်မစုံနိုင်ကြတော့ပါဘူးသူတို့ရဲ့စိတ်ထဲမှာမိချောင်းရဲ့ကိုဘယ်နေရာမှာတွေ့ပြီးဘလိုမျိုးဖမ်းတပ်ရမလဲဆိုတဲ့အတွေ့အော်သာအချိန်ပြည့်တွေးနေကြပါတော့တယ်အပွဲပွဲနှွှဲလာခဲ့တဲ့မုတ်ဆိုးကြော်ကြီးဥပမျိုးမှာလည်းဒီမိချောင်းရဲ့နဲ့တွေ့ခါကြမှာအချက်တခွဲအချိုးနဲ့ဖြစ်ကလက်မြောက်ရှုံးပေးရမလို့ဖြစ်နေပါတယ်မိချောင်းရဲ့နဲ့ပတ်ပင်းတွေ့ကျင်တာကြောင့်ကပိုင်ချောင်းနဲ့ညမအိတ်နေမနာရှာဖွေလာခဲ့တာမှလည်းတပတ်ကျော်နှစ်ပတ်နီးပါးခန့်ရှိတာပါပဲအခုအထိဒီမိချောင်းရဲ့နဲ့တချိန်တခါမှရင်ဆိုင်မတွေ့ရသေးပါဘူးဒီမိချောင်းရဲ့ကအများပြောနေကြသလိုနမိချောင်းဆိုတာတကယ်များဟုတ်နေရောသလားဆိုတဲ့အတွေးကလည်းဥပမျိုးရဲ့စိတ်ထဲမှာစနိုးစနောင်ဖြစ်ချင်လာပါတယ်အမှန်ကတော့ဒီမိချောင်းကိုကပိုင်ချောင်းနဲ့မှရှိတဲ့ရေပေါ်မှာအရင်ကလိုမျိုးပေါ်လောမျောပြီးတော့ရေကတိုင်းရှူပြီးတော့နောက်ထပ်မမြင်မတွေ့ရခြင်းမှာမိုးဆိုးတဲ့တင်များဖြစ်ကြတဲ့ထော်ကြီးထော်လေးတို့ရဲ့မထီခလုတ်ထီခလုတ်ခွားထောက်ထောင်ခြင်းတနုတ်နဲ့လက်လွတ်စပယ်လှမ်းပစ်ခြင်းမြားချိတ်နဲ့မြားချင်းခွင်းလျှော့ထောင်ခြင်းစတာတွေကိုအချိန်ချင်းအခါခါခံနိုင်ရတာကြောင့်ရေထဲကြကြမနေတော့ခြင်းဖြစ်ပါတယ်တုတ်ကန်းခွင်းလျှော့တဲ့မလားခြင်းမှာလဲထော်ကြီးထော်လေးတို့ရဲ့တုတ်ကန်းကြော်ဝင်းကနေနှစ်ချိန်သုံးချိန်လုပူးထားတာကြောင့်တုတ်ကန်းကြော်ဝင်းရှိရာကိုမလာတော့ခြင်းဖြစ်ပါတယ်ဒါဟုတ်ပဲထော်ကြီးနဲ့ထော်လေးတို့ကဥပမျိုးအရေးအမွဲ့များတော့မဟာဝင်ကြတာကြောင့်မိချောင်းရဲ့ကြားရဲ့များမှာပိုင်ပိုင်နိုင်နိုင်မလုတ်တဲ့ပဲမထီခလုတ်ထီခလုတ်လို့ရင်ပုံမဒေါသကြီးလာပြီးပိုရဲလာတတ်ကြပါလိမ့်ယခုနောက်ပိုင်းဒီမိချောင်းပိုပြီးတော့ရဲလာရခြင်းမှာလဲထော်ကြီးနဲ့ထော်လေးတို့မထီခလုတ်ထီခလုတ်လှုပ်ထားကြတဲ့အပြင်ကပိုင်ချောင်းရွာသားတာပွင့်ကိုခိုက်သွားတဲ့နေ့ကလည်းမျက်စိနှလုံးနာသွားပြီးတော့လှန်နေမိတုပ်တွေနဲ့အပြစ်ခတ်ခံရရမိချောင်းရဲ့ကလူတွေလက်နက်တွေနဲ့အချင်းချင်းအခါခါရင်ဆိုင်ဘူးထားပါပြီဒါကြောင့်ချောင်းထဲရမိချောင်းမှာယခုအခါရေထဲချောင်းထဲလတာပြင်းနေတားကောင်မကြိုက်တော့ပဲချောင်းနားမှာရှိတဲ့နောစကြက်ကျွဲစကြက်ဓဏီခင်းထဲကိုရောက်လာတတ်ပါရဲ့ဒါကြောင့်နမိချောင်းကကျွဲနွားလူတွေကိုတောင်ရွာထဲအထိဝင်ဆွဲလာလိမ့်မယ်ဆိုပြီးတော့ချောင်းယုံတဲ့သူတွေကချောင်းယုံနေကြပါရဲ့အထူးသဖြင့်တော့ကပိုင်ချောင်းကန်းစာမှာရွာတဲထားတဲ့ကပိုင်ချောင်းရွာသူရွာသားများဖြစ်ကြပါရဲ့အမှန်ကသူတို့ရွာသူရွာသားများချောင်းယုံထိတ်လန့်ကြမယ်ဆိုရင်လည်းချောင်းယုံထိတ်လန့်စရာပါတာပွေုံဆွဲချသွားတာကလည်းตาป่วยเองไอ้ชื่อก็ยีเซนตะดามาだจ้าอุบาမျိုးတို့မစိုးညီကိုมาလဲကပိုင်ချောင်းရွာပတ်ဝန်းကျင်ကိုသာအလေးထားပြီးတော့စောင့်ကြည့်နေကြခြင်းဖြစ်ပါတယ်သူတို့ကကပိုင်ချောင်းရွာနာကိုစောင့်ကြည့်အလေးထားကြသလိုဒူသားတယောက်ကိုကြိုက်ထားမှုသူလူသွေးတောက်ထားအရသာခံထားမှုတဲ့မိချောင်းရဲကလည်းကပိုင်ချောင်းရွာနာပတ်ဝန်းကျင်ကိုမခွာနိုင်သေးပါဘူးနှစ်ရက်တစ်ချိန်သုံးရက်တစ်ချိန်တော့ကပိုင်ချောင်းရွာနာကိုပြန်ပြန်ရောက်လာတက်မြင်ပါပဲဒါအောင်မသိတဲ့ဦးတင်အောင်ကဒီနေ့သူ့ရဲ့ကြွယ်ဦးကြီးကိုကပိုင်ချောင်းနာစကြမှာလွတ်ချောင်းနေပါလေကျွဲခလောက်တံများတော့နားထောင်တက်နေပြီဖြစ်တဲ့မိချောင်းရဲကဘယ်ရဘလို့ရောက်လာလဲမသိဦးတင်အောင်ရဲ့ကျွဲဦးထဲကကျွဲတကောင်ဝင်ကြိုက်ပါလေသူကြိုက်ထားတဲ့ကျွဲမလေးကိုရေထဲဆွတ်ချပါလေသူ့အိမ်မဲ့ကျွဲစကြနဲ့ကပိုင်ချောင်းမှာဒီရေစစ်ချိန်ဖြစ်တာကြောင့်ကျဲပြောလာတဲ့လက်သားပြင်းကြီးခံနေပါလေဦးတင်အောင်ရဲ့ကျွဲဦးကြီးမှလည်းကြားနဲ့အချင်းချင်းတွေ့ဖူးထားကြတဲ့ကျွဲဦးကြီးဖြစ်လေရာဘိုးတင်ကြီးလက်သားတက်တင်နဲ့ကျွဲမကြီးများလည်းကျွဲလေးမြောက်ချက်ချင်းအလဲကိုဝှက်သွင်းပြီးတော့ဖင်ချင်းပူဘေးချင်းကတ်ထားကြပါလေ။တညညနဲ့အော်မီတန်းနဲ့အတူတလင်းနယ်တို့မျိုးလှက်ပတ်နေကြရာမိချောင်းရဲကကျွဲမလေးကိုတော့ကိုက်မထားနိုင်ပဲအကောင်30ကျော်ရှိတဲ့ကျွဲများရဲ့ခြေထောက်နဲ့အချိန်များစွာအနင်းကန်ခံနေရပါလေ။ကဲကြပါအောင်မျိုးကဲကြပါအောင်ကျုပ်ရဲ့ကျွဲကိုနမိချောင်းတက်ကြိုက်နေပါပြီ။ကဲကြပါအောင်လာကြပါအောင်ဆိုတဲ့လူဩတန်ကျွဲဩတန်ခလောက်ဩတန်တို့စူညံနေကြတဲ့အချိန်မှာပဲဥပမျိုးတို့မိုးစိုးကြီးကိုတော့ရောက်မှာ
လေယိုအပြင်းထန်လှော်ခတ်ပြီးတော့အဲ့ဒီနေရာကိုပြေးရောက်လာကြပါလိမ့်။ဒါပေမဲ့မိချောင်းနဲ့ကျွဲများတော့မမြင်ရသေးပါဘူး။သူတို့ရောက်နေတဲ့နေရာမှာကပိုင်ချောင်းရဲ့ရေစက်သားဖြစ်ပြီးဂျားထဲမှာရေကျသွားတဲ့လက်ဒါပြင်ကြီးကခံနေပါလိမ့်။ဘာမှမကြောက်နဲ့ပြို့ဘာမှမကြောက်နဲ့ကျုပ်တို့ရောက်နေပြီ။ကျုပ်တို့လာနေပါပြီဆိုကဥပမျိုးတို့မစုံကြီးကိုတော့ရောက်တယ်။ရေစက်မှာလေယိုကမန်းကတန်းကပ်ပြီးတော့တနုံမင်းတယောက်တစ်ချောင်းစီနဲ့တောင်မြုံအပြင်ဖြတ်ပြေးလိုက်လာကြပါလိမ့်။ကျွဲများရဲ့အော်တန်နဲ့ကျွဲခလောက်တန်းပြုံးတော့ပြတော့မှတဝုံဝုံရုံးကန်နေကြတဲ့အတန်တို့မှာပို့ပြီးတော့ဆူညလာပါလေ။ဒါပေမဲ့ကျွဲရှင်ရဲ့အတန်ကိုတော့ကျွဲုံနာမကြရတော့ပဲရွာဘက်ကသာအော်ပြေးသွားတဲ့အတန်ကိုချလိုက်ရပါလေ။တောင်စားနဲ့ကျွဲစကြက်စားမှာကျွဲကောင်30ကျော်ရဲ့ခြေချောင်းတွေကြားထဲရောက်နေတဲ့မိချောင်းရဲ့ကြီးကိုဥပမျိုးတို့ညီကိုမှမနှဲရှာပြီးတော့ကြည့်ဦးရပါလေ။မိချောင်းရဲ့ကြီးကကျွဲတကောင်ကိုကိုက်ဖို့အတွက်ပါဇက်ဟားလိုက်မှာနောက်ကျွဲတကောင်ရဲ့ခြေထောက်နဲ့ကံမိပြီးသားဖြစ်သွားပါလေ။မိချောင်းကြီးရဲ့စောင်းသွားဟားသွားတဲ့ပါဇက်ကိုနောက်ကျွဲတကောင်ကတတင်းသွားပြန်ပါလေ။အမီးနဲ့ရိုက်ဖို့ကလည်းအမီးကိုလုံးဝမြှောက်မရပါဘူး။အကောင်30ရှိတဲ့ကျွဲဦးကြီးမှာတကောင်နဲ့တကောင်ဖင်ချင်းပူဖင်ချင်းကပ်ပြီးတော့စဘာလဲတလင်းနေတယ်လို့လှက်ပတ်နေကြရာမိချောင်းကြီးလည်းကျွဲခြေထောက်များကြားထဲမှာလူးလိမ်မှောက်ခုံနဲ့လိပ်ပါနေရပါလေ။ဥပမျိုးတို့မြင်ရလို့ပို့ပြီးတော့အားတက်သွားပုံရတဲ့ကျွဲများမှာလည်းမိချောင်းကြီးကိုငုံခတ်ဖို့အတွက်တစ်ချက်တစ်ချက်စူးစမ်းကြပါလေ။ဒါပေမဲ့တယောက်ဖက်နီးပါးရှိတဲ့သူတို့ရဲ့လက်ရင်းကြီးတွေကခံနေရကြောက်မြေပြင်မှာလူးလိမ်မှောက်ခုံနဲ့လိပ်ပါနေရပါလေ။ဥပမျိုးတို့မစိုးညီကိုသောရောက်မှာကျွဲဦးကြီးကိုမိချောင်းနဲ့လွတ်အောင်လို့ပထမဦးဆုံးမနှဲစူးစမ်းပြီးတော့ဝိုင်းမောင်းထုတ်လိုက်ကြရပါလေ။ဒါပေမဲ့ကြားနဲ့အချင်းချင်းတွေ့ဘူးကြတဲ့ကျွဲဦးကြီးမှာတညညနဲ့အော်မီခေါင်းပေါ်ပြီးမိချောင်းရဲ့နားမှာဝင့်နေကြပါသေးတယ်။ခြေထောက်တစ်ချောင်းကိုမိချောင်းတစ်ချက်အကိုက်ခံနိုင်ရတဲ့ကျွဲမလေးကတော့တဆက်ဆက်တုံကကျွဲဦးနာမှာမရက်နိုင်ရက်နိုင်နဲ့ရက်နေချပါလေ။ကျွဲများရဲ့ခြေထောက်များကြားထဲမှာလွတ်လာတဲ့မိချောင်းရဲ့လေချောင်းရှိရာရေရှိရာလဒါတောင်ပြင်ဘက်ကိုတွားဆင်းဖို့အတွက်လှုပ်ရှားလာပါလေ။ဒါပေမဲ့ကျွဲအကောင်30ကျော်အနည်းခံနိုင်ရတဲ့မိချောင်းရဲ့ခြေလက်တို့မှာသူ့ရဲ့ခန္ဓာကိုယ်တော့မှသူမတည်နိုင်တော့ပါဘူး။အမိကြီးကိုလည်းမြောက်လို့ရမ်းလို့မရပဲတန်လန်းကြီးဖြစ်နေပါလေ။တို့မုတ်ဆိုညီကိုတွေကိုအတော်လေးဒုက္ခပေးတယ်မိချောင်းဒင်းဒီတခါတော့တေဖို့တာပြင်မိတော့ဆိုပြီးလူတွေရှိရဘက်ခေါင်းလှည့်ကြည့်နေတဲ့မိချောင်းရဲ့ကိုထော်လေးရတနော့လှန်ကြီးနဲ့ထိုးသားဖို့အတွက်လှုပ်လိုက်စမှာဥပမျိုးကယုတ်ချီးဝင်တားလိုက်ပါလေဟဲ့ကောင်ဟဲ့ကောင်စောင်းရမ်းမလုပ်ပါနဲ့ကွာမင်းရဲ့တနော့လှန်သွားကြီးတချောင်းဆိုမိချောင်းတရေအိတ်တလုံးစာဆုပ်သွားနိုင်တယ်အခုမိချောင်းတရေကမြို့ကြီးပြကြီးမှာတိတ်ပြီးတော့ဈေးကောင်းနေတယ်တဲ့မင်းရဲ့တာနေဒီကောင်ကြီးကျွဲတွေနေနာလို့ချောင်းထဲရအောင်ဆင်းမပြေးနိုင်တော့ပါဘူးဒီကောင်ကကြိုးခွင်းနဲ့အရှင်ဖမ်းထားလိုက်မယ်ဆိုပြီးဥပမျိုးမှာပြေးလဲပြေးပြက်လဲပြက်နဲ့မိချောင်းရဲကြီးရဲ့ထောင်ထနေတဲ့ခေါင်းပိုင်းပေါ်မှာဂွင်းချောကြိုးတပင်လှမ်းပစ်လိုက်ပါလေရေရှိရာချောင်းဘက်တွားဆင်းလာတဲ့မိချောင်းရဲရဲ့လက်နှစ်ဖက်ကဂွင်းချောထဲကိုချက်ချင်းဝင်သွားပါလေဒီခါမိချောင်းရဲလည်းကြော်ခွင်းထဲမှာမိတ္တရတာဖြစ်သွားပါလေဒီအချိန်မှာပဲကျွဲရှင်ဦးတင်အောင်နဲ့အားကောင်းပေါင်းတန်ရွာသား20ကျော်တို့ဥပမျိုးတို့ရဲ့အနာကိုဓာလန်ကိုစီနဲ့ညာတန်ပေးပြီးတော့အော်ဟစ်ကရောက်လာကြပါလေဒီအချိန်မှာထော်ကြီးကအတန်အော်အော်ကြီးနဲ့မလုကြပါနဲ့မလုကြပါနဲ့အခုမှတော့ခမားတို့လုတ်เสียရလဲမလို့တော့ပါဘူးခမားတို့ပြောတော့ဒီမိချောင်းကခေါင်းသုံးတောင်နဲ့လူရောင်ဆောင်နေတဲ့နတ်မိချောင်းကြီးဆိုပြအခုကျုပ်တို့မိုးစိုးညီကိုတွေကလှန်တစ်ချက်မြားတစ်စင်မသုံးမဲနဲ့အရှင်လက်လက်ဖမ်းပြထားပါပြီဗျာခမားတို့ပြောတဲ့နတ်မိချောင်းကိုအခုလိုအရှင်လက်လက်ဖမ်းပြခြင်းလို့တဲ့ကျုပ်တို့ညီကိုတွေကအချင်းကြကြယူပြီးတော့စူးစမ်းခဲ့ကြရတာဗျကဲအခုတော့မြင်ကြတဲ့အတိုင်းပါပဲဆိုပြီးတော့ရှိမောနေတဲ့ထော်ကြီးရဲ့အကြွားစကားကိုရွာသားကြီးတွေကအံ့ဖွယ်တရေဖြစ်သွားကြပြီမဲ့လေအချောင်းတိသူဥပမျိုးနဲ့ထော်လေးတို့ကတော့ခေါင်းငုံပြီးတော့သာရှက်ပြုံးပြုံးနေခဲ့ကြပါလေဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနှံ့ထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အားပေးနှံ့ထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ